ချီးမွမ်းပါတယ်ဒါတို့ကြိုတင်ဆုတောင်းချင်းချက်ထားတဲ့အတိုင်းနာမတော်နဲ့ဆုယုံပြီးတော့မှလေးတာကာလပမာကျမ်းစာများကိုလေ့လာခြင်းပြုနိုင်ဖို့ရန်အခွင့်အခါကိုအစပြုပေးတဲ့အတွက်ကျေးဇူးပေါင်းကိုချီးမွမ်းပါတယ်ပို့ဆောင်ပေးတဲ့တတ္တများတွေကိုတော့ကိုကျေးဇူးတင်တယ်လို့လာသက်ရှိတဲ့ဒီကောင်မတွေကိုလည်းရှိရာနေရာဒေသအသီးသီးကနေကွက်ကစောင့်မမှုနဲ့ဆက်လက်မဆပို့ဆောင်ပါမိကြောင်းလက်တော်၌စက္ကန့်အနှံပါတယ်နောက်ဆက်တဲ့ပစ္စည်းတက်တဲ့မောင်လက်တဲ့ဆာရမဏနဲ့ပတ်သက်ဆက်တဲ့လုပ်ရတဲ့အားလုံးကိုယေရှုခရစ်ရဲ့သောနာမ၌စီတာလက်ပြေရှာပြပါတယ်ဘုန်းတော်မှာတတ်တာကြီးချစေဖို့အချိန်တိုင်းကိုလက်တော်၌စက္ကန့်တဲ့အခါမှာယေရှုခရစ်ရဲ့သောနာမ၌ချီးမွမ်းတဲ့အချိန်တိုင်းကိုလက်တော်၌စက္ကန့်အနှံကြပါတယ်အပချာရဘက်ဆိုတော်ဘုရားရှင်အာမင်လက်ကတော့တင်ကြားခြင်းဥရာကိုစတင်ပြီးကျွန်တော်ကျမ်းစာတော်များတဲ့ဘိုက်ကိုရှင်းစွာဖတ်ကြားပေးချင်ပါတယ်ကျွန်တော်ဒီနေ့တော့ခေါင်းစဉ်တစ်ခုလောက်တော့ကျွန်တော်မျှော်လင့်နေပြီးမလားဆိုတော့ကျွန်တော်ပထမခေါင်းစဉ်ကိုသင်ကြည့်လိုက်မယ်သင်ကြည့်လိုက်လို့နိုင်ဝက်လောက်ဘယ်လိုမှပြီးသွားတယ်ဆိုတော့ကျွန်တော်ထင်တယ်ပထမခေါင်းစဉ်နဲ့ပဲဆုံးသတ်မယ်လို့နော်ဒုတိယခေါင်းစဉ်ပြောင်းဝင်ရင်လည်းနောက်ထပ်ကျွန်တော်တို့ဘာသာရပ်တစ်ခုတည်းပြောင်းဝင်သွားမယ်ဆိုတော့ကျွန်တော်နည်းနည်းအချိန်တော့ညှိကြည့်လိုက်အောင်ပဲဆိုတော့ဒီနေ့ကျွန်တော်ပထမဆုံးဝင်ရမယ့်ခေါင်းစဉ်ကတော့ယာကုပ်ဤမိသားစုဆိုတော့မှကျွန်တော်တို့တပတ်တာ၄ရက်တာကာလကျမ်းစာသင်ဖို့ကျွန်တော်ပြင်ဆင်ထားတဲ့ယာကုပ်ရဲ့အသက်တာယာကုပ်ရဲ့မိသားစုထဲမှာရှိတဲ့သူ့ရဲ့သားယူဒရဲ့အသက်တာပြီးတော့မှသူ့ရဲ့သားယောသရဲ့အသက်တာတွေကိုကျွန်တော်အခြေပြုပြီးတော့မှဒီနေ့နှုတ်ကပတ်တော်ကိုလေ့လာဖို့ဖြစ်ပါတယ်အရင်ဆုံးပထမဆုံးသင်ခန်းစာအစပြုဖို့ခေါင်းစဉ်ကိုမာကုရှေ35ဖြစ်ပါတယ်အကျဉ်သူသည်မိမိအသက်ကိုကယ်ဆယ်ခြင်းကအလိုရှိထိုသူသည်အသက်ရှုံးလိမ့်မည်အကျဉ်သူသည်ငါးကြောင့်၎င်းဧဝံဂေလိတရားကြောင့်၎င်းအသက်ရှုံး၏ထိုသူသည်မိမိအသက်ကိုကယ်ဆယ်လိမ့်မည်မိမိအသက်ကိုကယ်ဆယ်ခြင်းကအလိုရှိအသက်ရှုံးလိမ့်မည်အသက်ရှုံး၏မိမိအသက်ကိုကယ်ဆယ်လိမ့်မည်ဘုရားရှင်အားပေးပါစေအာမင်တော့ကောင်းစေဒါကုတ်ကြီးမိသားစုဆိုတော့ကောင်းစေစပါပြပါမာကုရှိ35ကိုကျွန်တော်အစီအစဉ်ပြီးတော့မှာပါလို့ဖြစ်ပါလို့ရှစ်35ချက်လောက်ပြန်ဖတ်ပြီလားကျေးဇူးတော်မိမိရဲ့လက်မိမိရဲ့ခြင်းညာလို့ရှိထိုသူတွေအသက်ရှုံးနေပြီကျေးဇူးတွေငါကြောင့်ဧဝံဂေလိတရားကြောင့်အသက်ရှုံးပြီထိုသူတွေမိမိရဲ့အသက်ကိုကယ်ဆယ်လိုက်ပြီအမှစန့်ကျင်ပဲဖြစ်တဲ့အမှုရာနှစ်ခုကိုတွေ့ရလိမ့်မယ်ပထမဘာပြောလဲအသက်ကယ်ရင်ဘာဖြစ်လဲပြောလဲအသက်ကယ်ရင်ရလကအသက်အမှဘယ်လိုသုံးပါလဲအသက်ရှုံးတယ်ကျင်သူပါမိမိတက်ကိုကယ်ဆယ်ခြင်းကအလိုရှိတယ်ထို့သူကအသက်ရှုံးနေမယ်နောက်ဘာပြောလဲမိမိအသက်ကိုအရှုံးခံတယ်ထို့သူဘာဖြစ်မလဲမိမိအသက်ကိုဘာသုံးထားလဲကျမ်းစာက
မိမိအသက်ကိုကယ်ဆယ်လိမ့်မယ်ကယ်ဆယ်မယ်ဆိုရင်အသက်ရှုံးမယ်အသက်ရှုံးခံမယ်ဆိုရင်မိမိအသက်ကိုကယ်ဆယ်နိုင်လိမ့်ကျွန်တော်တို့ဒီတိုင်းကြည့်မယ်ဆိုတော့ဘာဖြစ်နေလဲကယ်ရင်ရှုံးမယ်အရှုံးခံရင်ကယ်ဆယ်မယ်နှစ်နေရာလုံးမှာသုံးထားတာဘာပဲလဲအသက်ပထမလည်းအသက်ကယ်ဆယ်မယ်ပြီးရင်အသက်ရှုံးမယ်ဒုတိယမှာလည်းအသက်ရှုံးမယ်အသက်ကယ်ဆယ်မယ်ပြောချင်တာကစာသားအားလုံးမှာအသက်ဆိုတဲ့စကားလုံးကိုမလုပ်နဲ့သုံးထားတယ်စဉ်းစားကြည့်နော်ဘာအသက်ကိုရှုံးလို့ရှိရင်ဘာအသက်ကကယ်ဆယ်မှာလဲဘာအသက်ကိုကယ်ဆယ်လို့ရှိရင်ဘာအသက်ဆုံးမှာလဲလို့ကျွန်တော်မေးခွန်းထုတ်ကြရှိတယ်ဒီနေရာမှာကျွန်တော်တို့ Greek ကျမ်းစာမှာကြည့်တဲ့အခါမှာအဲ့မှာနှစ်ခုသုံးထားတွေ့ရတယ်ပထမတစ်ခုကတော့စုခီလို့ခေါ်ပါတယ်စုခီဆိုတာကဆိုးလိုက်စိတ်ပိုင်းဆိုင်ရာအသက်တာဒီဘက်ကကြတော့ဘယ်လိုသုံးထားလဲဆိုရင်ဇိုးဆိုတာက spirit life ဝိညာဉ်အသက်တာပြောချင်တာကကိုယ့်ရဲ့စိတ်ပိုင်းဆိုင်ရာအသက်တာကိုကယ်တင်မယ်ဆိုရင်ဝိညာဉ်ပိုင်းဆိုင်ရာအသက်တာကိုကျွန်တော်ဆုံးရှုံးမယ်စိတ်ပိုင်းဆိုင်ရာအသက်တာကိုအဆုံးရှုံးခံရင်ဝိညာဉ်ပိုင်းဆိုင်ရာအသက်တာမှာဘာဖြစ်မလဲကောင်းကြီးခံစားရတယ်။ဒါကြောင့်အဲ့တစ်ခုကစက်ချင်ပဲစိတ်ပိုင်းဆိုင်ရာကိုဦးစားပေးမယ်ဆိုရင်ဝိညာဉ်ပိုင်းဆိုင်ရာမှာလက်လွတ်ဆုံးရှုံးမှုတွေများများစွာရှိမယ်။စိတ်ပိုင်းဆိုင်ရာကိုအဆုံးရှုံးခံတယ်ဆိုရင်ဝိညာဉ်ပိုင်းဆိုင်ရာမှာကျွန်တော်တို့အမျက်ထွက်တာလို့ဖြစ်ကျွန်တော်အသက်တာမှာကြီးမားတဲ့ကောင်းကြီးမင်္ဂလာအနေနဲ့စုပ်ကိုင်နိုင်တဲ့အရာတွေအသက်တာကိုအကျိုးစီးပွားဖြစ်စေတဲ့အရာတွေများများစွာကျွန်တော်ပိုင်ဆိုင်မှာဖြစ်တယ်။ဒါကြောင့်အသက်ကရင်အသက်ရှုံးမယ်အသက်အရှုံးခံရင်ဒီကမ္ဘာဦးကျမ်းမှာကြည့်တဲ့အခါမှာယာကုပ်မိသားစုထဲမှာရှိတဲ့ယာကုပ်ရဲ့အဖေဣဇဘဲဖြစ်ဖြစ်အမေရေဘကာပဲဖြစ်ဖြစ်သူ့ရဲ့အကူအေသောပဲဖြစ်ဖြစ်သူကိုယ်တိုင်ပဲဖြစ်ဖြစ်သူတို့အသက်တာကိုကြည့်တဲ့အခါမှာသူတို့မိသားစုဝင်၄ယောက်လုံးဟာအသက်ကိုကယ်ဆယ်မိတဲ့အတွက်ကြောင့်အသက်ရှုံးတဲ့သူတွေဖြစ်တယ်အသက်ကယ်တယ်ဆိုမှသူတို့စိတ်ပန်းဆိုင်ရာအသက်တာကိုဘာလို့လဲရှေ့တန်းတင်တယ်စိတ်လိုလိုက်တယ်စိတ်လိုလိုက်တဲ့အခါမှာဝิญญาณရတယ်ဘာဖြစ်လဲဆုံးရှုံးတယ်ဒီနေ့ကျွန်တော်ဒီအဖြစ်ပြက်ကနေပြီးတော့မှဝิญญาณပိုင်းဆိုင်ရာသင်ခန်းစာယူဖို့ကျွန်တော်အချက်၄ချက်နဲ့ကျွန်တော်ပေါ်ပြချင်တာဖြစ်တယ်နံပါတ်1ဣဇက်အကြောင်းကိုကျွန်တော်တို့ဆွေးနွေးဖို့ဖြစ်ပါတယ်ဣဇက်ကိုတော့ကျွန်တော်ဘယ်လိုခေါင်းစဉ်လေးပြီးချင်လဲဆိုရင်ဦးစားပေးမှုမှားယွင်းသောသူအဲ့ဒါကြည့်လိုက်တော့ဦးစားပေးမှုမှားယွင်းသောဟုတ်ပြီဒါဆိုရင်ဣဇက်အကြောင်းကိုကျွန်တော်တို့သွားဖို့အချက်လေးကျွန်တော်အချက်လက်တချို့ကျွန်တော်ပေးချင်တယ်ကဲကျွန်တော်စနေတုန်းက KLBC ဘုရားကျောင်းမှာကျွန်တော်ပါဝင်ပတ်သက်သောဘုရားဆိုတဲ့တရားဟောချက်ကိုကျွန်တော်ဟောခဲ့တယ်ဒီမှာတော့ကျွန်တော်ထင်တယ်စာရန်ကဒုက္ခဟောင်းကလွဲရင်ကျန်တဲ့လူတော့မရှိဘူးလေမရှိဆိုကျွန်တော်နည်းနည်းလေးမေးမယ်ဗျညာလူတွေကျန်းစာအခြေခံလဲရှိမယ်လို့ကျွန်တော်ယုံကြည်တယ်။နည်းနည်းလေးဣဇက်ကအသက်ဘယ်လောက်မှမိမရတာ40ဆရာမ40လို့တခြားလူလိုက်40တာမဟုတ်ပါဘူးတဲ့တော့40ဟမ်40တခြားလား40မှာဘဝဆတာလားအဲ့ဒါများတယ်ဟမ်အဲ့ဒါများတယ်ဖတ်ပြတယ်ပါရှေ့ဝင်နေဓမ္မဟောင်းခိခတ်လေး40တွေများတယ်လို့ဒါဆိုရင်အခုကျေးဇူးတော်ကာလာကလူတွေလည်းအဲ့ဒါဟိုမှာခွန်အားကြည့်လို့ရတာပေါ့ရတာပါဆရာ PMC မှာ40တွေများလား40မှာဘဝစားရတွေများလားအောက်တေးကြီးပါပဲဆရာ40အချက်တွေလား40 over တွေလား40 over ကကိုဇုံရောက်နေကျွန်တော်တို့မြောက်ပဲရှိတယ်40 over မဟုတ်တနာ
20တော့မမှန်ဘူး မဟုတ်အခုလက်ရှိအသက်ကိုပြောတာနော်ငယ်သေးတယ်ဟုတ်နော်ဟုတ်ပြီဒါဆိုကျွန်တော်ကြည့်အောင်အမှန်ပါတယ်ဣဇက်ကအသက်40မှာမိမယူတယ်တစ်ဖက်ကကြည့်ရင်သူဘာလို့မိမယူဖြစ်ခဲ့လဲဆိုရင်သူ့အမေအသက်90မှာမှသူ့ကိုမွေးတာဒါကြောင့်သူဒီဘာဖြစ်လဲအမေဆာရာကိုတွေ့တာတဲ့ကြည့်တယ်ဆာရာတည်တဲ့အခါမှာအဲ့ဒီကွက်လက်ကိုသူဘာမှစားထိုးလို့ကျွန်တော်ရှင်နဲ့အဖေအာဗြဟံကြည့်တဲ့အခါမှာအာဗြဟံကတော့နောက်ပိုင်းမှာနောက်ထပ်မိမတယောက်ထပ်ယူတာဟုတ်ဒီဒုဘရာဆိုတဲ့မင်းငယ်ဒါပေမဲ့သူကတော့စင်းရင်းထဲမှာတော့မသွင်းတော့ဘူးဟိုဟာဂရာနဲ့ဆာရာကတော့အပြိုင်ဆိုင်လို့ရှိပေမဲ့ကေတုရာကိုကြတော့ဘယ်လိုခေါ်မလဲအငယ်အနှောင်းတော်မှကျွန်တော်ရှင်နဲ့မပုံမတင်တဲ့မိမလိုဖြစ်သွားတာပါနော်ယူတော့ယူတယ်ဒါပေမဲ့သူ့ကတော့ပွဲတက်ဇနီးထဲမှာမတမ်းမတင်ဘူးလို့ပြောလို့ရဆိုတော့ဣဇက်ကအမေကိုလောလောဆွဆွဖြစ်တဲ့အခါမှာဒီကွက်လက်ကိုဖြည့်ပေးဖို့ရတဲ့အာဗြဟံကဣဇက်ကိုကြောင်ထူပေးဖို့ဖြစ်လာတယ်အဲ့ဒါဘာလို့လဲသူ့ဂျုံကိုလွတ်ပြီးတော့မှသူ့ရဲ့မွေးရမြေမှာရှိတဲ့တို့သမီးရဘက်ခါဘာလို့လဲမရှာခိုင်းတယ်အမှန်အငေါဆရာကောင်းတယ်နော်တို့သားကကိုယ့်အိမ်မှာကိုထိုင်ဆောင်နေုံပဲတို့သမီးကအော်တိုဘာလို့လာလဲရောက်လာတယ်ဒီကကျန်းစာရဲ့နေရာမှာကယောက်ျားကမိန်းမနောက်လိုက်ဆရာမလို့ဘူးမိန်းမကယောက်ျားရှိတဲ့နေရာဘာဖြစ်လဲရောက်ပုံလို့အာရန် ECC အိတ်နေလေကြီးစွာသောအိတ်ချင်းနဲ့အေးဝါဖန်ဆင်းပြီးအာရှိရမယ်ဘာဖြစ်လဲစောင်းလို့မဆောင်လားအခု ECC နဲ့ပုံမှာပဲလေအိမ်မှာပဲတခုတော့စိုးရိမ်စရာရှိတာတခုတော့ရှိတာပေါ့ကိုမမြင်ဘူးတဲ့မိန်းမကြီးကိုဂျုံကတည်လာမယ်ဆိုတော့အိမ်ရောက်မှကိုစိတ်ကူးရင်ထားတဲ့ပုံစံမဟုတ်ရင်တော့ပြန်အန်းလို့လေအဲ့ဒါမလို့ဒီခေတ်လူတွေကဘာလုပ်တာလဲကိုမျက်စိနဲ့မြင်ပြီးတော့မှကိုနဲ့မိတ်ဆွေနှစ်ပေါင်းများစွာဖွဲ့ပြီးဒီတဲကနေရင်ခုန်မှပဲဒီခေတ်ကလူတွေကမင်္ဂလာဘာလုပ်လဲဆောင်းတာကိုဣဇက်တို့ခမညာကျွန်တော်ထင်တယ်တကယ်ယုံကြည်ခြင်းတော့ယုံကြည်ခြင်းပဲမတော့ခေါ်တာဟုတ်တော့ခေါ်တော့ပြန်ပြောမယ်ဆိုရင်ရက်ကာကိုသူပိုင်ဆိုင်ခွင့်ရတဲ့အခါမှာမအေနဲ့ပတ်သက်တဲ့လွန်ဆွေးမှုတွေဘာဖြစ်လဲတက်တာရဒီခေတ်အသက်40ဆိုစဉ်းစားကြည့်နော်ဒီခေတ်အသက်40အရွယ်အမျိုးသားတစ်ယောက်ဟာအိမ်တော်မပြုတ်ဘဲနဲ့ခံတက်ကဲ့သို့မြင်းမြင်းမြန်မြန်နေနိုင်ဖို့ဆိုတာလွယ်လားခက်လားခက်လားလွယ်လားဒီနေ့အထိဂျင်မတော့မတန်းဘူးတဲ့လူပြိုတိုးကြီးတွေလွယ်မလားလွယ်မလားဒီခေတ်40ကျော်အထိလူပြိုကြီးဖြစ်တာကိုယ့်ဘက်ကတွေးမရှောင်ဖြစ်ပေမဲ့သူတို့ဘက်ကချိန်ပါလေဖြစ်သွားတာလည်းဖြစ်နိုင်နော်ဆိုတော့ပြောချင်တာဣဇက်အသက်40မှာအိမ်အောင်ကြတယ်ကျွန်တော်မြင်တဲ့သားသမီးမျောလဲမှာပဲကျွန်တော်တွေ့တဲ့လောက်တော့မိသားစုတော်တော်များများကိုမေးကြည့်တဲ့အခါမှာအိမ်အောင်ကြတယ်ဘာလို့ချင်းလဲပြေးလို့ချင်းတချို့ကတော့စီးပွားရေးမပြည့်စုံသေးဘူးဆိုပြီးတော့မှကလေးမရွေးနဲ့အချိန်ကာလတစ်ခုစောက်လိုက်တဲ့အခါမှာကလေးတကယ်လူချင်းတဲ့ခါမှာကလေးမရတဲ့ဇနီးမောင်နှံတွေကျွန်တော်ရန်ကုန်မှာအများကြီးမြင်ဘူးပဲဒါတို့ခုမှဘဝစားတာနင်လည်းအလုတ်ကတိတ်လက်ခမကောင်းငါလည်းမကောင်းကလေးတယောက်ကိုလောကထဲခေါ်လို့ရှိရင်ပြည့်စုံမှာမဟုတ်ဘူးအဲ့ဒါကိုအရန်ငိတ်ပြီးသူက9နှစ်လောက်နောက်ဆုံးမယ်ဆိုတော့မှတကယ်ကလေးလူချင်းတဲ့ခါမှာမရတော့ဘူးဗျဟိုတော့တက်တယ်ပြေးပြေးကြည့်လာတော့ကျွန်တော်ထင်တယ်မျောလင်းချက်ပြေးပြေးဝေးသွားတာပေါ့နော်ဆိုတော့ကောင်းတာကတော့သားသမီးတွေထာဝရဘုရားဆုချလို့ပေးသနာတဲ့အမွေဥစ္စာဖြစ်တဲ့အတွက်ကြောင့်ကျမ်းစာပေါ်ရက်တည်ပြီးပြောမယ်ဆိုရင်တော့အိမ်တော်ပြုတ်ပြီးတာနဲ့ဘုရားသခင်ကောင်းကြီးပေးမယ်ဆိုရင်သားသမီးကဘာဖြစ်လဲချက်ချင်းရတယ်ဆိုယူဖို့ကောင်းတယ်ဆိုတော့ဣဇက်က20စောက်ရတယ်စဉ်းစားကြည့်တော့ဘယ်လောက်စောက်ရလဲကျွန်တော်ကမင်းမလို့စောစောတော့အဲ့ဒါမင်းမလို့မတွေ့သေးဘူးလို့အဲ့တော့ကျွန်တော်တို့သိတယ်ကိုအရင်တစ်ခါကျွန်တော်လာတော့မမွေးသေးတော့လည်းခုနလာပဲတော့ဟိုတစ်ခါဘာလဲစမုံညင်းလာတော့ရှိကာစားနဲ့တူပဲနော်စမုံညင်းတင်တန်းမစခင်ဒီမှာတင်တော့ရှိကာစားနောက်တစ်ခါလာတော့နည်းနည်းလေးအထောက်ထားပေါ်လာပြီအခုတော့ပုံနဲ့တစ်ခါပေါ်ပြတာပေါ့နော်ဆိုတော့ဘယ်လောက်ဆောက်ရလဲဒီနေ့ကြည့်ကြတော့ဆိုတော့ကျွန်တော်ပြောချင်တယ်ဣဇက်ကဘယ်လောက်လဲ20ဒါကျမ်းစာထဲမှာကြည့်တဲ့အခါမှာမေရှိယမွေးဖွားလာမဲ့လမ်းကြောင်းမှာရှိတဲ့အမျိုးသမီးတော်တော်များများပါဖြစ်တယ်မြုံတာတွေ့ရတယ်ဆာရာမြုံနေဒရက်ခါမြုံနေနောက်ပိုင်းကြည့်ပါဘရာခီလာမြုံနေအဲ့မှာတွေ့ရလိမ့်မယ်နော်ဒါသူတို့ရဲ့ဘယ်လိုခေါ်မလဲဖယားသခင်ခွင့်ပြုလို့မြုံတဲ့အမျိုးသမီးတွေရဲ့နောက်ွယ်မှာဖယားသခင်ကြီးမားတဲ့အစီအစဉ်ရှိတယ်ဘလို့ဒါ
ဒါဝိကိုစော်ကားလို့ဒါဝိမိမမြုံသွားတာကြတော့အပြစ်ကိုပေးစားရတာအဲ့မြုံတာနဲ့ဘာမှအမှားမလုပ်ဘဲနဲ့ကျမ်းစာတွေကဟိုဘယ်လိုမိခင်ကြီးတွေမြုံတာကတော့ဘုရားသခင်ရဲ့ရည်ရွယ်ချက်အကြံစီအဲ့မြုံချင်းရဲ့နောက်မှာဘာလုပ်လဲခုနကပြောလို့ဘုရားလူကိုစော်ကားလို့ဟလာအဲ့လိုမြုံတာကတော့ကျွန်တော်ဒါတက္ကနာဆိုတော့အသက်20မှာ sorry အသက်40မှာအိမ်အောင်ကြတယ်60ကျောင်းမှာဟလာကိုဝင်ရပြန်တော့လေကိုဝင်စရှိတဲ့အချိန်ကဆိုင်အထက်ကကလေး2ယောက်ကအများနဲ့ပါဖြစ်နေတယ်ဆိုင်ပြိုင်ကျွန်တော်ဒီနေ့ပြောဆိုမိခင်ရဘက်ခါရဲ့ one bite ကိုအမွာကြီးကိုဖြစ်လာမဲ့ယာကုပ်နဲ့အေသောကလက်ဝိတ်ကျိုးဝိုင်းတစ်ဖွဲနဗန်းကျိုးဝိုင်းတစ်ဖွဲသဘောထားပြီးမလုပ်လေဆိုင်ပြန်တိုက်လိုက်ကြတိုက်ခိုက်ဒီလိုသမီးဒီကလေးရှိတော့ဆိုင်ပြန်တိုက်လိုက်တော့ထဲမှာကျွန်တော်တငယ်ချင်းမတယောက်ကိုဝင်ဆောင်တော့ဆိုသူ့သားဘာလုပ်လိုက်လဲမသိဘူးတော့ချစ်တော့ပဲဆန့်လိုက်တာလိုက်ပဲဆန့်သူလမ်းမပေါ်ပစ်လေးကြတယ်လက်ရှောက်တယ်ကောင်းမယ်ရှောက်နေတယောက်ကန်လိုက်လားသူအားလို့អော်ပြီးတော့လမ်းမပေါ်လေးကြတယ်အောင်လားမစားအဲ့ကလေးဘာသာအားရှိတယ်လို့မပြောတတ်ဘူးအခုတော့ဘယ်နှယောက်လဲ2ယောက်ထဲမှာကျွန်တော်ဟိုအမွာမွေးတဲ့အိမ်တွေတော်တော်များများရောက်ပြီယောက်ျားလေးအမွာမွေးတိုင်းမစားပါဘူးတော့စော့တာမှဘာလို့လဲတော့ကျွန်တော်အတိတယောက်ကမလေးရှားမှာလာတဲ့အခါမှာသူနေတဲ့အိမ်မှာယောက်ျားအမွာ3ယောက်ဟာယောက်ျားလေးအမွာသူတော့မခွဲနိုင်ဘူးတော့တော်တော်လေးတော့ဘယ်လိုအခုဆိုအတန်နဲ့သူခွဲတတ်သွားပြီစားတော့ဆိုရုပ်ကအလုပ်ကတော့ကုန်တယ်တက်လက်လက်ကြောက်တစ်လုံးဝယ်ထားပြီးတယ်မလွယ်ဘူးတော့တတော်နေဖြစ်တယ်နော်အခုအဲ့ဒါဆိုတော့ကျွန်တော်ထင်တယ်တတော်ပြောင်းဆန်တာအခုကဘာမှလဲ2ယောက်ယောက်ျားလေးရဲ့ဇာတိပြတယ်ပဲပြောမှာအထဲမှာလည်းဘာလို့နေလဲငိမ့်ချတယ်ငိမ့်တယ်ဒါကြောင့်တချို့ပြောတာဟုတ်အမိရုပ်တော့နှုတ်ချမ်းတယ်အဘရုပ်တော့လက်ကညမ်းလို့ပြောတာကျွန်တော်ထင်တယ်တိုက်တာခိုက်တာဟိုကန်ဒီကန်ဆိုတာကျွန်တော်ထင်ယောက်ျားလေးရဲ့ဘာဝလို့ပြောအောင်မသိဘူးတော့အမိပိုက်ထဲမှာပဲကအဲ့နဲ့ဘုရားသခင်လူကိုပြောတော့ဘုရားသခင်လူကဘာပြောလဲမင်းပိုက်ထဲမှာကလေး2ယောက်ရှိတယ်အဲ့တော့အဲ့တော့မဟုတ်သေးဘူးနော်ဒါပေမဲ့ဘုရားသခင်လူက ultrasound ထည့်တော့ဘာလုပ်လဲအခုခေတ် ultrasound ကအမီးမွေးမယ်ဆိုပြီးသားမွေးတယ်သားမွေးမယ်ဆိုပြီးအမွာမွေးမယ်ဆိုပြီးတယောက်ထဲမွေးတယ်ခေတ်ကတော့ဒီခေတ်ကတော့ဖယားသခင်ရဲ့ prophet ကတော့သိလားမသိဘူးလား2ယောက်ရှိတယ်2ယောက်ကလူမျိုးကြီး2မျိုးအကြီးဟာအငယ်စီမှာကျွန်ခံရဒီဗျာဒိတ်တော်ရထားပြီးအဲ့နဲ့ပဲပြန်ပြောမယ်ဆိုရင်သူတို့အိမ်တော်မိသားစုမှာပြဿနာတက်တာကအဖေနဲ့အမေကမွေးလာတဲ့ညီကို2ယောက်ပေါ်မှာခွဲခြားပြီးဆက်အဖေကအကြီးကောင်ကိုအရင်ချစ်တယ်ဘာလို့လဲသူကျွေးတဲ့အမေသားကိုစားရလိရှိတော့ကြောင့်ကျန်းစာပြောတယ်အမေကတော့အငယ်ကောင်ကိုချစ်တယ်ဘာလို့လဲတဲနိုင်နေပြီးစိတ်ကောင်းတော့သူကျွန်တော်ထင်တယ်ယောက်ျားလေးဖြစ်တော်လဲဒီခေတ်နဲ့ပြောမလို့တနတ်ခါတစ်ခွက်ကြားနဲ့အမေကဒီထောင်းထုတ်ထောင်းနဲ့ချင်းခွာဆိုခွာပဲအကုန်လုံးဘာလို့လဲလုပ်ပေးတယ်ကျွန်တော်ထင်တယ်ယောက်ျားတွေဟင်းချက်ကောင်းရင်မိန်းမတွေမပြီးဘူးတော့တချို့ယောက်ျားတွေကယောက်ျားတန်မဲ့ဘာလို့လဲဟင်းချက်တော်ချက်တာပြုတ်တာအရန်တော်တယ်ဗျာအမျိုးသမီးတော်မှခြေဖျားမမိဘူးဟိုဘယ်လိုကောမလဲတချို့ယောက်ျားဟင်းချက်ဝါသနာဘာတွေယောက်ျားကျွန်တော်ပြောတော့တချို့အမျိုးသမီးတွေဆိုရင်အဲ့ဒီယောက်ျားမျိုးပဲရှာပြီးပါလို့လဲယူလာဟင်းချက်တော်တွေကဆိုရင်ဟင်းချက်ပြင်းတဲ့အမျိုးသမီးဖြစ်လို့ပဲလားတော့မပြောတတ်ဘူးဆိုတော့သူဒီအမေနဲ့အနီးကပ်နေတယ်အမေခိုင်းတာတွေလုပ်ရင်တော့အမေကသူ့ပါဖြစ်တယ်တန်ရောစင်ဟိုတယ်ဘာလို့အဲကြောင့်ယာကုပ်ကိုဓမ္မပညာရှင်ကဘယ်လိုခေါ်လဲဆိုရင်မမဆန်မိမိသားလို့ခေါ်တယ်မိမိသားဆိုပါပဲလေတခုခုဆိုပါပဲလေအမေဆိုတာကိုပါဇက်ကနေပြီးရင်လို့ဆိုအမိုးချင်းလို့ဆိုအနူတစ်ချိန်လုံးယာကုပ်ပါဇက်ကပါပဲလေတော့ချောကပြောတယ်လေကလေးတွေအိမ်ပြန်လာလို့အမေကိုတွေ့ရင်ပိုက်စားတယ်ရရစားချင်တယ် overtake တောက်မယ်မိုင်လိုဖြော်ပေးပါအမေအာလူးကြော်ပေးပါပြောတာမှအများကြီးပဲဒါပေမဲ့အိမ်ပြန်ရောက်လို့အဖေကိုတွေ့ရင်အဖေအမေပါမှာဘာလို့လဲအမေရှိအားလုံးအမေရှိအားလုံးပြည့်စုံအဖေတွေကတော့ဟိုတွေ့လိုက်မလားအဖေကကလေးတွေကပြောင်းဆက်နေတာပဲနော်ကလေးတို့ကျိုးနဲ့လည်းချီထားသေးတယ်ကိုကဒီမှာဖုန်းပို့လို့မပြောဘူးကလေးတို့အေးရမှာစောင်းအဖေတွေကလေးထိန်းတာကတော့ခြေထောက်ကင်ပြီးတော့လည်းဒီလိုမတာပဲနော်အဖေကလေးထိန်းတာတော့အကျန်းတယ်ဆိုတော့မိသားစုတစုထဲမှာနှစ်ပါတီ꿰နေတယ်အဖေပါတီနဲ့အဖေကသားကြီးကိုချစ်တယ်ဘာလို့လဲသူကျွေးပြစ်ကျွေးတဲ့အမဲသားကိုစားလို့အေးတော့ကမွေးလာကလေးကအမွေးထူထူနဲ့ကျွန်တော်အသင်းတော်ကတင်မောကက်တင်တယောက်ပြောဘူးလေတင်မောပေါ်မှာလူတယောက်တွေ့တယ်တကယ်ဘာလို့တော့မကောင်းခွေးလို့ဝဲတယ်အမွေးနဲ့ရှင်ကြီးရေချိုးပြသူတို့ခါတာနော်သူကကျွန်တော်ခွေးခါတာသူတခါမှမအဲ့ဒီလူမြင်တဲ့ကမှအေးတော့သူသိရတယ်တခါကမှအမွေးထူတာတော့အေးတော့လေကျစားအသားအနီးရောက်
နီဟိုလည်းနီတာရဲပဲခေါ်မလားနောက်တော့မှဘာဖြစ်လဲအမွေးထူတယ်နောက်ကျွန်တော်သူလုပ်တဲ့အလုပ်ကလည်းအမဲလိုက်တဲ့အလုပ်ဆိုတော့တကယ်ကြမ်းပြောထင်းတယ်သူ့ရဲ့ပုံစံနဲ့သူလုပ်တဲ့အလုပ်နဲ့ဘာဖြစ်လဲကိုက်တယ်ဟိုတရားပါဟိုအဖေကောင်းကြီးကိုလိန်တဲ့အခါမှာခန္ဓာကိုယ်မှာအမွေးအမြင်မထူတဲ့အတွက်ကြောင့်စိတ်အမွေးတွေတော့သူကကတ်ရတာယာကောကကြည့်လိုက်လို့ရှိရင်တော့ကျွန်တော်ထင်တယ်ဟိုမွတ်စလင်တွေပတိုင်းမွေးမရှိရိုးဟိုပြောင်းတလင်းလူကိုတယောက်ကတော့စန့်ကျင်ဘက်ယာကောကလည်းသူ့အလုံးနဲ့သူ့ပုံစံနဲ့လည်းဘာဖြစ်လဲအိမ်မှာကျွန်တော်ထင်တယ်ဟိုလူပင်ပါလေးနဲ့ငရုတ်ပြီးထောင်းလိုက်ရင်းခွာလိုက်ဆိုတော့ပထမဆုံးတစ်ချက်ပြောချင်တာကအဲ့လိုနဲ့အဖေဣဇက်ကမျက်စိဣဇက်ရဲ့အားနဲ့ချက်ပဲပြောမလားမသိဘူးမျက်စိမှုံနာနဲ့သူကသိဖို့အရင်စဉ်းစားငါသိတော့မယ်တကယ်တော့ယာကုပ်20ခါနန်ပြည်ကနေထွက်ပြေးပြီးလာတာတော့မှဣဇက်မသိသေးဘူးလားသူ့သားနိုင်ငံသားမှာ20ကျော်သွားနေပြီပြန်လာတဲ့ခါမှာအဖေအိမ်မှာဘာဖြစ်လို့မလဲဒါပေမဲ့အဲ့ကလေးကသူကဘာပြောနေပြီလဲငါဘိုးဘေးတွေစုခွေးရသွားတော့မယ်ဒါကြောင့်မသွားခင်မှာငါသားကြီးကိုဘာလုပ်ချင်လဲကောင်းကြည့်ပေးမယ်ဒါသူပြောတဲ့စကားကျွန်တော်ဖတ်ကြည့်ရအောင်ကျွန်တော်တို့25ကပောင်း25 28ရင်ဖတ်ပေးပါချက်လေးသွားရအောင်နော်ကပောင်း25 28ဒါဖတ်ပေးပါဤစက်ဒီအေသောပေးသောအမေသားကိုစားလျက်ရှိသောကြောင့်သူ့ကိုချီ၏ဟုတ်ပြီအားလေးကျွန်တော်ရေးပေးမယ်အေသောပေးသောအမေသားကိုစားလျက်ရှိသောကြောင့်ဆွဲသွားတယ်အမေသားကိုဆွဲတယ်သူကအဲကြောင့်သူကသားအကြီးကိုသူမျက်စိမှုံလာပြီးဘိုးဘေးတွေစုဝေးရရောက်တော့မယ်လို့သူထင်တဲ့အခါမှာသားအကြီးကိုကောင်းကြီးပေးဖို့ဖြစ်လာတဲ့အခါမှာတကယ်တော့သားလာအဖေမင်းကိုကောင်းကြီးပေးမယ်ကောင်းကြီးပေးပြီးမှမင်းတော်ထဲသွားပြီးအမဲသွားပြီးအဖေကိုချက်ကျွေးလို့ပြောမှာအဲ့လိုမဟုတ်ဘူးမင်းကိုကောင်းကြီးမပေးခင်မှာမင်းချက်ကျွေးတဲ့အမဲသားကိုအရင်မလုပ်တယ်ကျွန်တော်ထင်တယ်သူကိုသူပါဝါတင်တာပဲပြောမလားမသိဘူးတော့အမဲသားစားပြီးတော့မှတော်တော်လေးစိတ်ကြည်နေမှသူဘာလုပ်ချင်လဲအဲ့ဒါကပင်ငယ်ရဘက်ခါနဲ့ယာကုပ်တို့အေသောရဲ့ကောင်းကြီးကိုလိန်နေယူဖို့အတွက်ဘာဖြစ်သွားလဲအခွင့်အလမ်းတစ်ခုဂျာကွက်လက်တစ်ခုဖြစ်သွားတယ်ကြော်ကြည့်ရအောင်ကပောင်း20ခွန်3နဲ့4ကပောင်း20ခွန်3 4မသိမီငါဝိညာဉ်သည်သင်ကိုကောင်းကြီးပေးမိအကြောင်းသင်၏လက်တည်ဟူသောလေလေးများကြောင့်ဆိုရက်တော်သို့သွား၍ငါစားစရာဖို့မဲတောင်ကိုရရှောင်ပြီးသည်ငါရှက်တတ်သောအမေရာကိုရှက်၍ငါထံသို့ယူခဲ့ပါတော့ပြောဆို၏သင်ကိုကောင်းကြီးပေးမိအကြောင်းအမဲအင်းရာချက်၍ယူခဲ့ပါကျွန်တော်ခေါင်းစဉ်တက်ထားတယ်လေအမဲသားနဲ့ကောင်းကြီးပေးခြင်းရှင်လာတဲ့အခါမှာဘယ်သားပေးလဲအမေသားအမဲသားကသူ့အတွက်အဓိကကောင်းကြီးပေးခြင်းဆိုတဲ့ဝိညာဉ်ရအလောက်ကဒုတိယဦးစားပေးဖြစ်တယ်ဒီကောင်ကောင်းတက်ထားတယ်ဣဇက်ဦးစားပေးမှုမှာမြင်တော်သူကျွန်တော်ဟိုတစ်ခေါက်လာတော့လောတာနဲ့အာဗြဟံအကြောင်းပြောတဲ့အခါမှာကျွန်တော်ဝေခခဲ့ပါတယ်ကျွန်တော်တို့နေ့စဉ်ဦးစားပေးမှုတွေဟာကျွန်တော်တို့အနာဂတ်ကိုပုံသွင်းပြီးတော့မှအဆုံးဖြတ်ပေးနေတာဖြစ်တယ်ကျွန်တော်နေ့စဉ်ကျွန်တော်ရွေးချယ်နေတဲ့ဟာမနေ့အရာထားနဲ့ဘာတစ်တုံနဲ့ဘာနှစ်ဘာသုံးပါကျွန်တော်တို့ရဲ့အစီအစဉ်ချမှုဦးစားပေးမှုကကျွန်တော်တို့ရဲ့အနာဂတ်ကိုပုံဖော်ထုစစ်နေဆိုတော့ကျွန်တော်တတိယစိတ်ထဲအခုလည်းသူဘာလုပ်လဲသင်ကိုကောင်းကြီးပေးမိအကြောင်းအမဲင်းကချက်၍ယူခဲ့ပါနောက်ကြည့်ရအောင်29 25တဘောင်း29ဘာတော့လေငါထံမှာတော့တိုးခဲ့ပါငါဝိညာဉ်သည်သင်ကိုကောင်းကြီးပေးမိအကြောင်းငါသား၏အမေသားကိုငါစားအပ်ဆိုလေသင်ကိုရပြီသင်ကိုကောင်းကြီးပေးမိအမဲသားကိုငါစားအပ်ဘာအမြဲတမ်းရင်ပြောလဲအမေသားဝမ်းနဲ့စရာကောင်းတဲ့အဖြစ်ဖြစ်ပါတယ်ကျွန်တော်ဆော့ဆော့ကကောင်းစဉ်တက်ထားသလိုယာကုပ်ဒီ
စိတ်ပိုင်းဆိုင်ရာအသက်တာကိုဦးစားပေးတဲ့အတွက်ကြောင့်ဝิญဉ်ပိုင်းဣဇက်ဒီစိတ်ပိုင်းဆိုင်ရာအသက်တာကိုဦးစားပေးတဲ့အတွက်ကြောင့်ဝิญဉ်ပိုင်းဆိုင်ရာအသက်တာမှာသူဘာဖြစ်လဲသူတာဦးကောင်းကြီးကိုပေးခြင်းနဲ့သားကြီးကိုသူအသက်ဆုံးတဲ့အထိကောင်းကြီးပေးခွင့်မရတော့သားကဘလောက်ပဲငုံငုံပေးခြင်းပါရဲ့ဘာဖြစ်လဲပေးလို့မရတော့တစ်ဖက်လူကကောင်းကြီးကိုလိမ့်လဲလှဲ့ယူခွင့်ရသွားခြင်းကသူ့ရဲ့အားနည်းချက်ဘာလို့လဲကောင်းကြီးပေးရမယ့်အစီအစဉ်ကိုအမဲသားချက်စားရမယ့်အစီအစဉ်နောက်မှာသူနေရာချမိလို့ဖြစ်တယ်။ကျွန်တော်လည်းဒီနေ့ဝိညာဉ်ရေးအလုံးနဲ့ဇာတိရေးအလုံးရှင်းရင်ဘယ်အောင်ကျွန်တော်ဦးစားပေးမလဲပြင်ဆင်ပါ။ဒါကြောင့်နှစ်ခုလာတယ်နော်။အချို့ဒီနေ့တယောက်ကျွန်တော်ပြောလိုက်ပါ။တနင်္ဂနွေနေ့လုပ်တဲ့အလုပ်ကကျွန်တော်ကျောင်းမှာတရားတော်ဟောတော့ဆရာမတယောက်ပြောတာ။တနင်္ဂနွေနေ့လုပ်တဲ့အလုပ်ကပတ်စံရရ။တနင်္ဂနွေနေ့ပိတ်တဲ့အလုပ်ကပတ်စံခက်တော့ဝိညာဉ်ကအမှုရာဖြစ်တဲ့အသင်းတော်မှာဝိပုကိုကွယ်ခြင်းအချင်းချင်းစီဝေးခြင်းမှုကိုလာမလားအလုတ်သွားပြီးတော့မှလောက်အားနှစ်စားယူမလားရွေးရတယ်ဗျတချို့ကရွေးလိုက်တယ်ကျွန်တော်ကြားဘူးတာမလေးရှားကိုနာမည်ကြီးတဲ့တရားဟောဆရာတယောက်လာဖို့ရှိတဲ့အခါမှာအဲ့ညီကိုတယောက်ကအလုတ်တော်ထွက်လိုက်တယ်အလုတ်ထွက်ပြီးတော့စောက်တယ်နောက်အဲ့တရားဟောချက်နားထောင်ပြီးမှအလုတ်အသိပါလို့လဲဒီမှာတော့အဲ့လိုမျိုးရှိရတော့ဒီမှာဒီမလေးရှားမှာတော့အမေရိကရောက်သွားပြီအဲ့လိုလုပ်လို့မရတော့ဘူးဗျအဲ့လိုလုပ်ရင်တော့အလုပ်ပြန်ရတော့မှာမဟုတ်ဘူးဘာလို့လဲသူတို့မှာအလုပ်နောက်ကျတာများလာရင်တော့ point လေးတွေတက်လာတယ်ပြောက်လို့ရှိရင်အလုပ်ကနေအထုတ်ခံရတယ်နောက်အလုပ်တက်သွားရှောင်ရင်အဲ့ဒီမှတ်တမ်းပေါ်လာတယ်ဒီကောင်အချိန်မလေးစားဘူးအခါနောက်ကျလို့အရင်အလုပ်မှာအလုပ်ထုတ်ခံရဆိုနောက်ပိုင်းအဲ့လိုနှစ်ခါသုံးခါလောက်ဖြစ်ရင်အလုပ်တော်တော်လေးအိပ်ပီနေထဲမှာအလုပ်မရနိုင်တခြားပီနေဘာလို့ရလဲပြန်ပြောင်းတာလွယ်တော့မလွယ်ဘူးဗျဒီမှာတော့မလုပ်လို့ရတယ်ဆေးပဲတတိကြီးကပတ်စံကြိုပြီးတော့ထုတ်သုံးလို့လည်းရတယ်မျိုးရှိရနော်ဒါလည်းမှုနဲ့ကြိုထုတ်လည်းရတယ်နောက်မှအမျိုးတော့ဒီမှာတော့ကျွန်တော်ထင်တယ်တော်တော်မြန်မာပြည်နဲ့နေလန်းကလာပဲနားလည်မှုနဲ့မလုပ်လို့ရတယ်အချင်းဆိုတတိကိုရမ်းပိုင်တဲ့လူတွေရှိရနော်ကျွန်တော်အတိတယောက်ကလန်းမှာဆိုရင်အာစီရောင်းတဲ့ဆိုင်မှာလုပ်တယ်ခဏလေးအင်ဂျင်လာပြန်ပြီခဏလေးပြန်သွားပြန်ပြီအေးစစ်ပဲဈေးရောက်လို့ဈေးရောက်လဲလို့ကျွန်တော်မပြောတတ်ဘူးသူအလုပ်ရှင်တဲ့သူလည်းဘာဖြစ်နေလဲအရန်ကိုအေးရအေးချတဝမ်းလဲလို့လားမသိပါဘူးဟမ်ဒီပြန်လာလားမသိဆိုတော့ဣဇက်ဒီဦးစားပေးမှုမှားသွားတယ်တကယ်တော့ကောင်းကြီးကိုအရင်မလုပ်ရပါဘူးပေးရမှာကျွန်တော်ထင်တယ်ကောင်းကြီးကိုချက်ချင်းပေးရင်ရဘက်ကာသည်ယာကုပ်ကိုစိတ်တငယ်နှစ်ကောင်သွားယူပြီးတတ်ပြီးချင်ဖို့အချိန်မရှိတော့အခုကရဘက်ကာလည်းအမြဲတမ်းမလုပ်နေတယ်ချောင်းနေသားကြီးနဲ့အဖေနဲ့ဘာတွေတွတ်ထိုးနေတယ်အမြဲတမ်းနားထောင်တယ်အိမ်ထဲမှာစိတ်ဝမ်းကွဲမှုပါဖြစ်နေတယ်တကယ်တော့သူဘာသိဖို့ကောင်းလဲအမေလုတ်တဲ့သူကလေအကြီးစီအငယ်ထန်လိုက်ဂျုံခံရမယ်ဆိုတဲ့ဖရားရဲ့ဗျာဒိတ်တော်ကိုရထားတဲ့အတွက်ကြောင့်သူ့ဟာသူအဖေကအကိုကြီးကိုဘလောက်ပဲကောင်းကြီးပေးပေးရဘက်ခါပါစိတ်ချအောင်လေအဖေပေးတဲ့ကောင်းကြီးကိုသားကြီးကယူသွားမယ်ဒါပေမဲ့သားငယ်ကတော့ဖရားသခင်အစီအစဉ်တိုင်းအကိုအပေါ်မှာဥဆောင်လာတဲ့သူသခင်ဖြစ်မယ်ဆိုတာဘာလို့မကောင်းလဲစိတ်ချဖို့ကောင်းသားဦးကောင်းကြီးကိုအေးသောရသွားပြီမဲ့ယူသွားပြီမဲ့ငါသားယာကုပ်ကတိတ်သောအခါမှာဖရားရဲ့စီမံကိန်းတိုင်းအကြီးအကဲတယောက်အကိုထက်တောင်ကြီးမြတ်တဲ့လူဖြစ်မယ်ဆိုတာဘာလို့မကောင်းလဲအခါကျွန်တော်တို့ကဖရားစကားနဲ့လက်ရှိအခြေအနေရှင်းလာရင်ဖရားစကားပေါ်မှာတရားဘုရားကျွန်တော်တို့ကိုကြီးမားမားပြောထားတယ်ဗျလက်ရှိအခြေအနေကကျွန်တော်တို့ကနင်းပြဖြစ်နေတယ်အချိန်ကကျွန်တော်တို့ကကိုယ့်အခြေအနေကိုမကျေနပ်ဘဲနဲ့ထွက်ပေါက်ပါလို့လေကျမ်းစာပြောတာထွတ်မြောက်ရာလမ်းကိုဘုရားသခင်ပြင်ဆင်ပေးမယ်ပဲပြောတယ်ထွက်ပေါက်လို့အများစုကဘာပဲရှာလဲထွက်ပေါက်ရှာတော့အန်ဒီရရှိရတော့ထွက်ပေါက်ရှာရင်ဘာနဲ့သွားကြည့်လို့ကျွန်တော်ငယ်ငယ်တုန်းကလောက်တာရှိတယ်ကျွန်တော်ငယ်ငယ်တော့ကြက်တွေမွေးတော့ကျွန်တော်အကျင့်က21ရက်ပြည့်ပြီဆိုသွားကြည့်တယ်ကျမကြီးရဲ့ဘိုက်ကိုမလိုက်တယ်ချက်ကလေးတွေပေါက်နေပြီအမချက်ကလေးတွေဒါပေမဲ့တချို့အလုံးတွေကမပေါက်ဘူးနဲ့နှုတ်သီးလေးပဲကျွန်တော်အားမရတော့အကုန်တေသွားတယ်ဗျာနောက်တင်းနေမဲ့ဆိုပြောစိတ်တွေမလုပ်ဘူးလေသူကသူအချိန်မတန်ဘူးလေတခါကျွန်တော်လည်းဖျားသခင်အစီအစဉ်ကအချိန်ကရင်ပေါက်လာကိုကျွန်တော်ကတခါကျကိုယ့်လက်နဲ့မလုပ်လိုက်ဘူးအဲ့နှုတ်သီးလေးထွက်တာမလုပ်လဲဒါကြောင့်ကျွန်တော်အိမ်တော်ကြီးလိုက်တိုင်းပဲနော်အိမ်တော်ကြီးလည်းဖျားပေါက်ခိုင်းတဲ့အချိန်မှာပေါက်ပါဖျားမပေါက်ဘဲနဲ့ကိုယ့်ကောခွန်တက်တော့တက်မယ်ဇလဲဝင်ဦးပြင်မမဲခင်မှာကွဲနိုင်တယ်နော်တတိထားလို့ဒါတော့ကျွန်တော်အိမ်တော်ရေးပဲဖြစ်ဖြစ်စီးပွားရေးပဲဖြစ်ဖြစ်ဘာလို့လဲအဖေကတည်းကတတ်မှတ်တဲ့အချိန်တိုင်းဘာလို့လဲကျွန်တော်ကလောတယ်ဗျကိုယ်တော်လည်းကိုဘာလို့လဲမဆောက်နိုင်မနဲ့လုတ်လိုက်တဲ့ခါမှာအလိုလိုမမပေါ့နော်ဒါနံပါတ်1ဣဇက်ကဦးစားပေးမှုမှားတဲ့သူနံပါတ်2ရဘက်ကာကြည့်ရအောင်
ကျွန်တော်လည်းမေးကြည့်မယ်ရဘက်ခါကရုပ်စူလာရုပ်ချောလာကျမ်းစာရဲ့အတိုင်းရဟုတ်လဲဟုတ်ပြီဟုတ်နော်ချောတယ်ဆိုလည်းချောလိုက်မယ်နော်ကျွန်တော်ကျမ်းချက်မပြီးတော့ညတယ်မှာရှိပါတယ်လားဒါတော့ချောလုံးလို့သူမိမတော့ဘယ်လိုလင်ရတယ်ဘယ်လိုလင်လဲဖိလိတိမင်းကြီးအဘိမလက်ရဲ့ဂေယာမြို့မှာသွားတဲခိုတဲ့အခါမှာသူ့မိမချောလုံးလို့အဲ့အချောလာမိမကြောင့်သူဒုက္ခရောက်မှာကြောက်တဲ့အတွက်ကြောင့်ဣဇက်ကအဖေအာဗြဟံတုန်းကလိုပဲမိမကိုဘယ်လိုလိမ့်လဲနမလို့လိမ့်ဒါပေမဲ့အဲ့ရှင်မင်းကလည်းအဲ့မောင်နှမစိတ်ဝင်စားနေချေးလိုက်ချောင်းနေတယ်အဲ့တော့သူတို့လင်များကြောင့်ကစားတာကိုမြင်နေတယ်ဘယ်လိုကစားလဲတော့ကျန်းစာမှတ်တမ်းမတင်ဘူးတော့ကျွန်တော်ရှင်တွေကိုခါးတွေပါတုတ်နေတယ်ဂလိတွေပါမောင်နှမအရင်နှစ်ယောက်လူကွယ်ရမှာမလုတ်တဲ့ပုံရိပ်မျိုးသူပါလို့လေသူတို့ကြောက်ချင်တယ်ဟိုမောင်နှမတွေနေတဲ့ပုံစံနဲ့မတူဘူးသူတို့နေတာကအရန်ရင်းနှီးလုံးအားကြီးတယ်အဲ့တော့အပြိမလဲမင်းကရိပ်မိတယ်နော်မင်းမိမဖြစ်ရတယ်ဘာလို့နှမလို့လိမ့်တာလဲစိတ်ဆိုးတယ်နော်ဆိုတော့ပြောချင်တာရဘက်ခါဒီရုပ်ချောတဲ့အမျိုးသမီးတယောက်ဖြစ်တယ်ဣဇက်နဲ့အိမ်အောင်ချပြီးတော့သားနှစ်ဦးထွန်းကားတယ်သူ့တော့ကျွန်တော်ဘယ်လိုနာမည်မှဲ့ချင်လဲဆိုရင်ကိုညံကိုအမိပြုတော့သူရဲ့ပုံကိုညံကိုအမိပြုတော်သူဣဇက်ဦးစားပေးမှုမာယွန်းတဲ့သူရဘက်ကာကိုညံကိုအမိပြုတော်သူအမှကျွန်တော်ရေးပြချင်တယ်မျက်မှောက်ပြုရမယ့်ဘုရားစကားသူ့ကိုဘုရားသခင်ပေးထားတဲ့မျက်မှောက်ပြုရမယ့်ဘုရားစကားရှိထားပြီးသားဖြစ်ပါကျေးဇူးပြုပြီးတော့မှကပောင်း25 20ကြည့်အောင်မျက်မှောက်ပြုရမယ့်ဘုရားစကားထောင်ရပြားကလည်းတေးဝဲကျွင်း၌လူမျိုးနှမျိုးရှိတေးဝဲချက်ကခြားနာသောလူစုနှစ်စုကိုဖဲခွာရလိမ့်မည်လူတစ်မျိုးသည်တစ်မျိုးထက်အားကြီးလိမ့်မည်အကြီးသည်အငယ်၌ကျုံခံရလိမ့်မည်ဘယ်သူကဘုရားစီမှာကျုံခံရမှာလဲအကြီးကအငယ်မှာအကြီးသည်အငယ်၌ကျုံခံရမယ်အငယ်၌ကျုံခံရလိမ့်မည်တပါဦး25အပိုက်က23ဖြစ်ပါအားလုံးသိတဲ့အတိုင်းပဲအကြီးသည်အေသောကိုအကြီးနေရာမှာအေသောကရှိနေပြီးအငယ်နေရာမှာယာကုပ်ကရှိနေတာဖြစ်ပါတယ်စကားလုံးအစားထိုးပြီးပြောမယ်ဆိုရင်အေသောသည်ယာကုပ်၌မဖြစ်မလဲဒါဘုရားသခင်ရဲ့လူ prophet ထားတာဒါဆိုရင်ဣဇက်နဲ့တာကြီးအေသောတို့ကောင်းကြီးပေးမဲ့အကြောင်းကိုပြောတဲ့အချိန်မှာရဘက်ကာဘာစကားတမ်းကြားရမှုကောင်းပါလဲလွန်ခဲ့တဲ့နှစ်20ကဘုရားသခင်လူပြောထားတဲ့အကြီးသည်အငယ်၌ကျွန်ခံရမယ်ဆိုတဲ့ဘာလို့တတိယဖို့ကောင်းလဲကျွန်တော်တို့ပတ်ဝန်းကျင်မှာမြင်နေရတဲ့မြင်ကွင်းတွေကကျွန်တော်တို့အတိတ်ကာလကကြားထားတဲ့နှလုံးသားထဲမှာမျိုးစိကဲ့သို့ကြားထားတဲ့ဘုရားစကားနဲ့ညီညွတ်မှုမရှိဘူးဆိုရင်ဘယ်ဟာတတိယဖို့ကောင်းလဲဘယ်ဟာပဲတတိယဖို့ကောင်းလဲနှုတ်ကပတ်တော့ဘလောက်ပဲကြာအသက်တာထဲမှာမဟောင်းဝမ်းသွားဖို့လိုဒါကလေကာလတွေကြာလိုက်ကျွန်တော်ဘုရားစကားကဘာဖြစ်လာလဲကျွန်တော်ကလည်းဆိုပြပါငါတို့သည်ကြားရသောဒေသနာတော်ကိုမမေ့လျော့မိအကြောင်းစိတ်နှလုံး၌သာ၍မမိဆွဲလန်းခြင်းရှိရကြပြီကြားပြီးသားဒေသနာကြားပြီးသားဘုရားကဘာမလုပ်အောင်စိတ်နှလုံးမှာသာ၍ဒါဆိုရင်ရဘက်ကဖြစ်ဖို့ကောင်းလေဣဇက်နဲ့အေသောတို့ကောင်းကြီးပေးမဲ့အစီအစဉ်တဲ့စကားကိုသူကြားတဲ့အခါမှာစိုးရိမ်ပူပန်နေမဲ့အစားဖျားစကားကိုစိုးရိမ်ပူပန်မှုနေရာမှာအစားထိုးဖို့ကျမ်းစာလည်းပြောလို့တရားတော်ကိုနှစ်သက်သူတို့၌ကြီးစွာသောညီဝတ်ခြင်းရှိတယ်ထိုသူတို့၌စိတ်ပြည့်စရာအကြောင်းတကယ်တော့အဲ့ချိန်မှာဘာစကားကိုစားထိုးရမှာလဲအကြီးဒီအငယ်၌အဲ့တော့စားထိုးလိုက်ရင်အေသောနဲ့ယာကုပ်နဲ့အေသောနဲ့ဣဇက်နဲ့နှစ်ယောက်တည်းတာဦးကောင်းကြီးပေးပွဲဘလောက်ပဲချင်းပရဘက်ကာနဲ့ယာကုပ်ကအေးဆေးဘာလို့ရလဲနှံ့နေလို့ရတယ်ဗျအခုနေနိုင်လားဘာအောင်စိတ်မချလို့လဲဘုရားစကားပေါ်မှာစိတ်မချလို့ဘုရားစကားကိုစိတ်မချတဲ့အခါမှာသူဘာလုပ်လဲသူညံနေတယ်ဘာလုပ်လဲတာကြီးအေသောနေရာမှာတာငယ်ယာကုပ်ကိုအေသောပုံစံမျိုးနဲ့
အစားဘာအခွင့်အရေးယူတာလဲအဖေရဲ့မျက်စိမပုံနေတာကိုသူဘာလုပ်လဲ ခွင့်ရယူတာ ယာကုပ်ဒီအေတော်လာ sorry ဣဇက်ဒီအေတော်လာယာကုပ်လာတက်တက်ကွက်ကွက်ညီကိုနှစ်ယောက်ကကျွန်တော်ထင်တယ်ဟိုဗလာမတူရင်တော့အရက်မောင်းတူလိုက်မယ်ပြီးတော့ဘာလုပ်ထားသေးလဲအေတော်ရဲ့ခန္ဓာကိုယ်ကအနံ့အသက်မျိုးထွက်အောင်အေတော်ဝိနေကြအင်ကြီးဘုလူကခိုင်းတယ် ယာကုပ် နောက်အဖေကမျက်စိမမြင်ဘူးအတန်ကဟလာအတန်ကတော့ယာကုပ်အတန်ဖြစ်ပြီးတော့မှကိုအေးတော့ရရှိပြီးတော့မှအဖေကခန္ဓာကိုယ်ကိုပုတ်တက်ကင်ကြွရင်တန်တရားဖြစ်ဖွယ်မရှိအောင်ခန္ဓာကိုယ်အမွှေးမပေါက်တဲ့နေရာတွေမှာစိတ်မွေးနေပါလို့ထားလဲ ပုံထားတယ် ထောက်စိတ်တယ်နော်ကျွန်တော်ကြည့်တာအဖေတွေသားသမီးပေါ်မှာစီစဉ်တာတောက်စိတ်တာနဲ့အမေတွေသားသမီးပေါ်မှာစီစဉ်တာတောက်စိတ်တာဘယ်လိုတောက်စိတ် အမေတွေ ဘိုးတို့ပြေ အဖေတွေကအိမ်မှာကျွန်တော်သားအငယ်ကိုထားခဲ့တဲ့နေ့ဆိုသူလည်းတော့လေအစာရှောင်ရတော့တစ်ခါကြာတယ်သူကလည်းသူမပြေးပါသေးတယ်မဆောက်ဘူးသူကလည်းဟိုဆန္ဒပြတာပဲပြောမလားမသိတော့အမိုးဖြော်ပေးတာပဲတောက်မကြတဲ့ဗိုက်စာလာတယ်တော်စီးရောတာတော်ခက်တယ်နော်ဒါသူ့မိကအပြင်တွေပါသွားမယ်ဆိုရင်မိုင်လူဖြော်ခဲ့ပေးတယ်အေးခံပေးတယ်ပြီးဘာလို့လဲကောင်းရင်မှထားပေးတယ်နူးလာရင်ဘာလို့လဲသူကနူးလာရင်လက်လိုက်ဆန်းတယ်သူ့လက်ထဲမှာထည့်ပေးတာတော့သူလက်စီမိတ်ပြီးဘာလို့လဲစုပ်ပြီးပြန်အိတ်တယ်အဲ့လိုမျိုးအဲ့ဒါမရတော့တော့ထားလာပြီးဘာလဲမိုးပြီးတအိမ်လုံးလိုက်ရှာပြီးသူကန်နေပါလေဘလို့အမိုးပြီးအဲ့အိမ်ပြထွက်တဲ့တကားမကြီးမှာသွားထူပြီးဘာလို့ပြီလဲဟာတရက်ခွက်လုံးကြောင်းဘာလို့ပြီလဲကိုပြီးအရှင်မအကြီးကျယ်မိုးပြီးဘာမှလုပ်လို့မရတော့ဘူးအဲ့ဒီနိုင်အိမ်မွားတဲ့သူ့ကိုရီမတွေကအရန်စစ်ဆိုးပြီးတော့အငယ်ကောင်ကိုအော်လို့ဆိုတော့ကျွန်တော်ပြောချင်တာကအမေတွေကတော့အဖေတွေထက်ပါဖြစ်လေ တောက်စိတ် တောက်စီတယ်အဖေတွေကကျွန်တော်ထင်တယ်တော်တော်လေးဟိုဘယ်လိုခေါ်မလဲအရင်တော့ဆိုကျွန်တော်အမျိုးသမီးမန္တလေးမှာအဝေးတင်တက်ကတူဖြစ်ပါတယ်ကျွန်တော်ကလေးကျန်အဝေးတင်တက်တူမဟုတ်ဘူးနာရီကိစ္စသူခဲရုပ်တရားမကောင်းလို့သွားတယ်ကျွန်တော်တို့အိမ်မှာတော့မချက်စားတော့ဘူးဗျတားကြီးသမီးကြီးနဲ့ကျွန်တော်တို့စိုက်မှာဘာလုပ်လဲစိုက်မှာသွားစားကြတယ်ကျွန်တော်တို့ရောက်အားကြောင့်အကြီးနှစ်ယောက်ဆိုရင်အမေခရီးထွက်တာအရင်ကြိုက်တယ်အမေခရီးထွက်ရင်ဒါဖားတွေအတိုင်ဖောက်ညီတယ်ဒီပြန်သွားစားရအောင်သွားကြတယ်တော်တော်ဆိုတော့ဒီမှာတော့ဘာလုပ်လဲမျက်မှောက်ပြုရမယ့်ဖရားစကားကိုမျက်မှောက်မပြုဘူးဘာလို့ကိုညံကိုအမိပြုသောစကားကိုသူကျင့်သုံးတယ်ကပောင်း29:30ပတ်ပေးပါကိုညံကိုအမိပြုသောစကားဘာဝနဲ့ဆက်ကိုဟုတ်တယ် ဆေးဆူရှိရာတို့တွား ။၍ကောင်းသောစိတ်တမင်နှကောင်းကိုငါထံသို့ယူခဲ့ပါတော့။တေးအပမြေရှက်သောအမေရာကိုငါရှိပြီးတေးအပမသိပြီးတေးကိုကောင်းကြည့်ပြီးကြောင်းထိုအစာကိုအပစားစီခြင်းကတေးလေးအပထံသို့ပို့ဆောင်ရမည်ဆို၏တင်းကိုကောင်းကြီးပေးမိအချောင်းဘာလို့လဲထိုးအစာကိုအဘထံသို့ဆောင်ရမယ်ဒါဆိုရင်ရဘက်ကပြောလိုက်တဲ့ဒီစကားသားကိုအိတ်တော်နေရာမှာဝင်ပြီးတရုပ်ဆောင်ခိုင်းတယ်တကယ်တော့ထဲမှာဘယ်လိုခေါ်မလဲပိုင်ရှင်မဲ့နေတဲ့တားရိုင်းဖြစ်တဲ့တရိษံကိုတော့ပြစ်တာမဟုတ်ပဲအိမ်မှာမွေးထားတဲ့စိတ်ကိုဘာလုပ်လဲတတ်တယ်ဒါတွေအားလုံးဘာလုပ်နေရလဲ ကိုညာကို ဟုတ်တယ်ကိုညာကိုပြီးပြီလားပြောမယ်ဆိုရင်တော့အပေါ်ကသင်္ကန်းစာနဲ့ပြန်ချိတ်ဆက်မယ်ဆိုသူဒီ soul life လို့ခေါ်တဲ့စိတ်ပိုင်းဆိုင်ရာအသက်တာကိုဘာလုပ်နေလဲဦးစား ဦးစားပေးနေရ အားကြောင့်သူ့သားနဲ့တေပွဲတယ်နော် တေပွဲရောရှင်ပွဲရောပေါ့သူ့သားကိုသူကကောင်းကြီးရစေခြင်းပေမဲ့သူ့လှုပ်ဆောင်အိမ်ကနေထွက်သွားခိုင်းတယ်လို့ဖြစ်တယ်ဘာလို့လဲအကိုကြီးမင်းကိုတတ်တော့မယ်နောက်ပိုင်းမှာမပြောတော့ဘူးဘာလို့လဲအေးတော့ကနေတိုင်းဒါချင်းချင်းနေတယ်ကျွန်တော်ထင်တယ်သူညီရှိမှဒါဘာလို့ပြောလဲဒါကုတ်ကိုလီးဖို့ရာကုတ်ကိုလီးဖို့ဟိုအမြင်ရတာဘာလို့လဲဒါသူကဘ누구တော့ငဲ့တယ်အဖေဣဇက်ညီကိုနှစ်ယောက်တပ်ပွဲချင်းပရင်အဖေဣဇက်စိတ်ဆင်းရဲမှာသူမလို့ချင်ဘူးအဖေကချစ်တယ်လေအေးတော့အဲ့ဒါကဘာလို့လဲသူညူတွေ့ရင်သူမသိရလားအဖေသိရင်မင်းလည်းသိမယ်အဖေဆုံးပြီးတာနဲ့အဖေအတုပအစီအစဉ်တွေပါပြီးတာနဲ့မင်းငါလည်းဘာလုပ်မလဲရှိမယ်ကြောက်တယ်တကယ်လည်းလုပ်မှာနော်အေးတော့တကယ်လုပ်မှာအဲ့ဒါကြားတော့ရမခါလည်းဖြစ်တယ်ယောက်ျားသိမယ်ဗျယောက်ျားသိပြီးတပတ်10ရက်အတွင်းမှာတားကြီးကတားငယ်လို့တတ်မယ်တားငယ်သိမယ်
တားငယ်တီတားငယ်ကိုတတ်တဲ့ကိစ္စကြောင့်အသက်တွေအသက်ဆိုလဲသူတို့ခေရဲ့ဥပဒေရအကြီးကောင်နဲ့ရက်ကွက်ကပြန်တတ်အဲ့ဆိုတော့မိသားစု၄ယောက်ရှိတဲ့ခါမှာကြား၃ကြားပါဖြစ်မယ် ပြုတ် မတ္တမပဲကြံပါကြား၃ကြားမရှိတော့ဘူးစဉ်းစားကြည့်လေနေထိုင်နေဘာဖြစ်သွားမှလဲတော့စားမှာလေအဲ့ဒါသူဘာလို့လဲတာပြေးတော့မင်းအကိုစိတ်ပြေတဲ့တနေ့မှမင်းဘာလုပ်တော့လဲကျွန်တော်စဉ်းစားတယ်ဒီလိုအဖြစ်ပြက်မျိုးတွေကဖြစ်လာမယ်ဆိုရင် Rebecca ကသူ့ရဲ့စိတ်ပိုင်းဆိုင်ရာအသက်တာကိုဦးစားပေးခဲ့မှာဟုတ်ဒါပေမဲ့စိတ်ပိုင်းဆိုင်ရာအသက်တာကိုသူ brain မအုပ်နိုင်ပဲနဲ့ဦးစားပေးမိလိုက်တဲ့အခါမှာကိုညာကိုအမိပြုလိုက်တဲ့အခါမှာရိတ်သိမ်းရတဲ့ဟာမှာဖြစ်တယ်သူနောက်တော့ရမှာပဲကျွန်တော်ခဏပြောလေထွက်ပြီးသားဆွင်ဆယ်ပြန်မဝင်တယ်လို့ညစ်ပြီးသားသွားတိုက်စီပြန်ထည့်လို့မရဘူးပြပြီးသားဆိုပြီးပြန်မြူလို့မရဘူးကိုညာကိုအမိပြုပြီးလှုပ်ထားတဲ့အရာတွေကပြန်ထည့်လို့ခံပြီးတော့ဒါချို့ကမကောင်းတာကိုစိုက်မိတဲ့အတွက်ကြောင့်ဘာဖြစ်လဲအဲ့ဒါကြီးကိုဘာဖြစ်နေလဲတီးစားနေပြန်ရိတ်တဲ့ပြန်ရိတ်သိမ်းနေရတာအဲ့အတီးပွင့်လို့ဒါကျွန်တော်တို့ဒီနေ့နှုတ်ကပတ်တော်ကကောင်းတာနဲ့မကောင်းတာကိုနေ့စဉ်ဝိညာဉ်တော်အားဖြင့်ကျွန်တော်တို့ကိုတားတင်တာကိုတားတယ်ဟလာကျွန်တော်တို့ကိုရက်တဲ့တာကိုရက်ခိုင်းတဲ့အခါမှာကျွန်တော်တို့ကနှုတ်ကပတ်တော်ညွှန်ကြားတဲ့အတိုင်းအသက်ရှင်ဖို့လိုတယ်နှုတ်ကပတ်တော်ကကျွန်တော်တို့ကိုသွန်သင်ဆုံးမပါနဲ့ခေါင်းမာဆိုတာနဲ့အဲ့ဒါကိုဖောက်ထွက်မယ်ဆိုရင်တော့အဲ့ဖောက်ထွက်တဲ့အကျိုးရလဒ်ကိုဘာလုပ်မလဲကျွန်တော်ဘာဖြစ်မလဲခံစားရမှာအခုဒီမှာကြည့်ပါတားကိုချစ်တာလေးတစ်ခုတည်းကိုရှေ့တန်းတင်တဲ့အခါမှာတားကိုချစ်တဲ့အချစ်သည်နှုတ်ကပတ်တော်ကိုချစ်တဲ့အချစ်တွေဘာဖြစ်သွားလဲပို့သွားတယ်ဗျာဒါကြောင့်ကျွန်တော်ဒီကိစ္စမယ်နော်ချစ်တာတော့ချစ်ပါတရားရောက်ကိုချစ်တာအပြစ်မဟုတ်ဘူးရသမှာလဲတရားရောက်ချစ်ကိုပြောတာဟုတ်ဒါပေမဲ့အဲ့ချစ်တာကဘာနဲ့တော့ဖြစ် biblical နှုတ်ကပတ်တော်နဲ့ညီရမယ်နော်ဥပမာဗျာယုံကြည်သူတယောက်ကမယုံကြည်သူတယောက်ကိုတန်းဆွဲရဆိုရင်ကျမ်းစာအရာချိမယ်ကျမ်းစာကမညီတဲ့တဘောအဲ့နှုတ်ကပတ်တော်ရှိရသားနဲ့နှုတ်ကပတ်တော်ကဒီကိစ္စကိုအာမင်မထူးဆိုတာသိရသားနဲ့ဇွတ်မိတ်ပြီးလုပ်တယ်ဆိုရင်ဖြောရှိရလေဆရာအိမ်မှာလာပြီးကျမ်းစာသင်ပေးပါဟိုတယောက်ကလည်းမိမအရန်လူချင်တော့အထဲမှာမပြောင်းလဲပြီအဲ့ကျမ်းစာကိုဖြစ်ညစ်ပြီးပါလုပ်လေဒီကာလကငါကြော်ဖို့တစ်ပတ်လောက်ပဲဒီနားထောင်လိုက်မယ်ပြီးရင်ရေထဲဆင်းပြီးရေငုပ်လိုက်မယ်နောက်တစ်ဆိုသူ့ငါဘာဖြစ်ပြီလဲအဲ့သူ့ရမှာအရင်တိုင်းပြန်ကိုယ်ကွယ်အဲ့လိုဟိုဘယ်လိုခေါ်မလဲအလဲထိုးခံလိုက်ရတဲ့ခရိယံမျိုးသမီးလေးများလားမများဘူးလားများပါဘူးအဲ့တော့မပုခရိယံလို့ခေါ်တာမပုကိုချစ်လို့ဘာလို့လဲနှစ်ချင်းမပုကိုချစ်လို့နှစ်ချင်းမပုကလည်းတောင်းဆိုလေကျမကိုချစ်ရင်မောင်ကြီးရဲ့ဗာဒီဇန်ဟောလေဘာခတ်တာမှလို့ကြေတယ်လေးဆင်းတာများတော့ဘာကြတော့သူအရင်ကိုယ်ကွယ်မှုအဟောင်းဘာလို့လဲအချိန်ကမပုကဘာမှမတတ်နိုင်တော့ဘူးမပုကအချိန်မှာမိဘုံပြန်ဘာလို့လဲဟိုဘယ်လိုကောင်းလဲဘာမှပြန်ပြင်လို့အဲ့ကျွန်တော်ဒီနေ့ပြောချင်တာညံကိုအမိမပြုတ်ပါနဲ့ယာကွဲမိသားစုဒီမဲ့မှာခေါင်းစဉ်တက်ပြီးမှဆိုလို့တောင်းရယာကွဲရဲ့မိသားစုသို့မဟုတ်စိတ်ပိုင်းဆိုင်ရာအသက်တာကိုဦးစားပေးတယ်၄ယောက်ကကိုယ်စိတ်တိုင်းကြဘာလုပ်နေကြလဲတယောက်ကလည်းဦးစားပေးမားနေတယ်နောက်တစ်ယောက်ကလည်းကိုညံကိုအမိပြုတ်တယ်နောက်တစ်ယောက်ကြည့်ရအောင်အာကြီးအေတော်နံပါတ်3နံပါတ်3ကိုတော့ကျွန်တော်ဘယ်လိုခေါင်းစဉ်ပေးထားလဲဆိုရင်အေတော်ကိုတော့ခေါင်းစဉ်လေးပေးထားတာရှိတယ်ဖျားတရားကိုမယုံမသိပြုတ်တော့ကျန်တာလေးတွေကျွန်တော်ကျန်ချက်တော့နည်းနည်းတော့များတယ်အကြောင်းမှာတော့ပြောစရာနည်းနည်းရှိတယ်ကပောင်း25 32ဧတောကငါပေလူပြီးတောင်းအရာအဖြစ်အပေ ဘယ်ကျိုးရှိပါလိမ့်မည်ဟုဆို၏ဟုတ်ပြီစောစောကကျွန်တော်အားလုံးသိပါတယ်အဖေကသားကြီးကိုချစ်တယ်အမေကသားငယ်ကိုချစ်တယ်ဒီနေ့မှာသားကြီးကရသပြောတယ်တနေ့တနယာကုပ်ဒီစားစရာကိုချက်ပြုတ်ဆင်တွင်အေးတော်သည်တောမှလာ၍မောသောကြောင့်ဘာဖြစ်လဲဘိုက်ဆာဆာနဲ့ဘာလို့လဲကျွန်တော်အမဲကောင်လေးပါလာရင်တော့ဘာမလုပ်နိုင်တော့ဘူးလေချက်စားနိုင်တော့ဘူးဘာပဲလုပ်ချင်တော့လဲ ready made မြတ်ချက်ပြီးသားပဲဘာလုပ်ချင်လဲဖြစ်ကျွန်တော်ညီလောက်တဲ့လူကအမေနဲ့အတူနေပြီးတော့ဘာဖြစ်စပုံမှုဖြစ်နေတာလူကအလုံးသိရင်တော့ဘိုက်စားတဲ့အချိန်မှာဟင်းအနှံ့ရရင်ဘာဖြစ်လဲဘယ်လိုခံစားလဲဘိုက်ကအရန်စားနေပြီတချို့ကကျွမ်းကျင်တယ်နော်မွေးကားချက်နေတော့ချက်ချင်းသိတယ်အုံတို့ကောက်ဆက်ဆိုချက်ချင်းသိတယ်
တံပေါက်နဲ့ဆိုဘာလုပ်လဲမဖက်ဘူးတော့ဆိုတော့အခုလေဟင်းချက်တော့နေပြီယာကောကဘာလို့စောင့်နေရလဲအခုကောင်းကြီးကိုဘယ်လိုလူရင်ကျွန်တော်ငယ်လေးကလေးအမေကဘာ train လုပ်ထားမလဲငယ်လေးကလေးကဒါနင်းအငယ်ပေမဲ့နင်းအကြီးကောင်းကြီးယူကိုယူရမယ်နင်းကိုစီကနေမဖြစ်တဲ့နည်းနဲ့ယူရမယ်အဲ့ဒါသူသားငယ်စိတ်ထဲမှာဘာဖြစ်နေလဲငါအကိုကြီးကလူပဲကြီးတယ်အသက်ပဲကြီးတယ်ဒါပေမဲ့သူ့တဲ့မြင့်မာတဲ့အရိုက်ရငါရိုက်ရမယ်ဆိုဖျားစကားပေါ်မှာစိတ်ချရမလို့ဇာကြီးနဲ့ဘာဖြစ်နေလဲရအောင်ဟုတ်အဲ့နဲ့အကိုကဗိုက်စာပြီးတော့မှတဲ့ခါမှာသူဘာပြောလဲတားဦးနဲ့လဲမယ်လို့ပြောတယ်ဒါကတော့မိသားဝင်တယောက်ဖြစ်တဲ့တော့ဗိုက်စာရင်ဘာလို့ခွင့်ရှိလဲကျွေးရမယ်ကျွန်တော်ဓမ္မပညာကျောင်းအရကျွန်တော်အတိအကျတော့မပြောနိုင်ပေမဲ့ဒီကပောင်း29မှာတော့ယာကုပ်တက်က89နှစ်ရှိနေပြီကျွန်တော်တော့89နှစ်မှာမိမိသားဖြစ်နေတာပြတ်သလားယာကုပ်အိမ်ကနေထွက်ပြေးတဲ့ခါမှာ77ယောသတ်ကိုရတဲ့ခါမှာ91မိမရတဲ့ခါမှာ84ဒါကျွန်တော်တို့ဖို့အကုတ်တိုင်းပြည်သူရောက်တဲ့အသက်130တိတ်နဲ့ပြန်တွက်လိုက်ရင်အဲ့ဒါခဏနေထွက်လာတယ်89နှစ်အရွယ်နော်အမေနဖားထိုးတယ်လို့ဘာလုပ်လဲကလားမျက်စိမှာမြင်အောင်ကြည့်ပြ89နှစ်မိမလည်းမရသေးဘူးအမေခိုင်းတာဘာလုပ်လဲလုပ်နေလို့တားတော့အဲ့လောက်အသက်ဆိုအမေအသက်လည်းတွက်ကြည့်လိုက်ပေါ့ရဘက်ခါလဲဆိုတော့အမေရဲ့အယောင်ဆိုးတာပဲပြောမလားအုံနောက်ဆေးထားတဲ့အတွက်ကြောင့်ယာကောကစဉ်းစားတယ်ကောင်းကြီးအခုဘာလို့ကောင်းကြီးကငါရဲ့ကောင်းကြီးဖြစ်ကိုဖြစ်အောင်အဲ့တော့သူဘာပြောလဲကျွန်တော်ချက်တဲ့ဟင်းကိုစားချင်တယ်ဆိုရင်အခုရဲ့သားဦးနဲ့လဲပါရုပ်ဗဒမြဒီမှာသူပြောတာကျွန်တော်ဖတ်ပြမယ်နော်ယာကုပ်အားထိုနီသောစားစရာကိုငါအားကျွေးပါတော့ငါမောပါသည်ဆိုရင်ထို့ကြောင့်သူ့နာမည်ကိုအေဒုံထင်သည်ယာကုပ်ကလည်းယနေ့ပင်သင်၏သားဦးရာကိုငါအားရောင်းပါဟုဆိုရင်အေသောကငါတင်လူပြီသားဦးအရာအားဖြင့်အဘယ်အကျိုးရှိပါလိမ့်မည်ဟုဆို၏စဉ်းစားနော်သူ့စကားလေတကယ်တော့သားဦးဆိုတာဒီလိုရှိတယ်ဗျသားဦးဟာသားဦးကောင်းကြီးထဲမှာဘယင်ဖြစ်ခွင့်ရှိသားဦးကောင်းကြီးထဲမှာယစ်ဘရိုဟိဖြစ်ခွင့်ရှိတယ်သားဦးကောင်းကြီးထဲမှာနေမြေပိုင်ဆိုင်ခွင့်နေရဟုတ်တယ်အေသောကမလိမ္မာလိုက်တဲ့အတွက်ကြောင့်ဘယင်ဖြစ်ခွင့်ကိုနောက်ပိုင်းမှာယူဒာကယူသွားတယ်ဗျယူဒာအမျိုးကအဲ့အခွင့်အရေးကိုသိမ်းပိုက်တယ်ယေဘရဟိဖြစ်ခြင်းကိုလေဝိကသိမ်းပိုက်တယ်နေမြေပိုင်ဆိုင်ခွင့်ကိုအေဖရင်ကသိမ်းပိုက်သွားတာဖြစ်တယ်နောက်ပိုင်းမှာကောင်းကွယ်သွားတာတကယ်တော့တာဝုဖြစ်ခြင်းထဲမှာအဲ့ဒီအရေးချင်း၃ရပ်ရှိနေတယ်ဣဇက်ကတာဝုရာကိုတန်ဖိုးထားရင်သူဒီဘယင်လည်းဖြစ်မယ်မိသားစုအတိုင်းမှာဘုရားသခင်ကိုရစ်ပူဇော်တဲ့အခါမှာအဓိကတာဝန်ယူရတဲ့ဖြစ်မယ်ပြီးတော့မြေခွက်တွေဘာဖြစ်လဲမြေယာတွေဘာဖြစ်လဲမျက်စိတဆုံလက်ညှိုးထိုးရနေအားလုံးဘာဖြစ်မှာလဲနောက်ပိုင်းကျမ်းစာသမိုင်းကိုကြည့်တဲ့အခါမှာယူဒကအဲ့ဒီဘယင်ယာတုကိုယူဒဝေစုယူလိုက်တယ်လေဝိကယေဘရဟိယာတုအေဖရင်ကတော့နေမြေဘာဖြစ်လဲအဲ့ဒါဣသရေလနိုင်ငံမြောက်ပိုင်းကိုပြောတဲ့အခါမှာဆယ်ခရိုင်ကိုမပြောတော့ဘဲနဲ့ဟောရှေတို့အာမုတ်တို့ကဘာပဲပြောလဲအေဖရင်ပဲပြောအေဖရင်တို့ကျမ်းစာပြောတဲ့အခါမှာမြောက်ပိုင်းသားတွေကိုပြောတာဟိုဣသရေလတိုင်းပြည်ကိုပြောတာဘာလို့လဲအေဖရင်ပြည်နယ်ကဘာဖြစ်လို့လဲအရန်ကြီးလို့ဆိုတော့ကပောင်း25 32ကျွန်တော်ရေးပြမယ်နော်တာဝုရာအားဖြင့်အဘယ်အကျိုးရှိပါလိမ့်မည်နောက်25 33ဆက်တော့ကြည့်ပြပါ25 33သဘော25ယာကုပ်ကလည်းယနေ့ပင်ငါကျိန်ဆိုခြင်းကိုပြုပါဟုဆိုသောလူသည်ကျိန်ဆိုတဲ့ချက်ယာကုပ်အားမိမိသားတို့ရာကိုရောင်းလေ၏ယေရှုတင်တဲ့တာဥအရာကြောင့်နောက်ပြီးတော့25 34ဘော25 34ဘောသာယာကိုဒီမေပေကိုပေးတဲ့ချင်းလူဒီစားတော့ပြီးပါ
မထီမဲ့နေပြီလေတကယ်တော့ပေးရင်းနဲ့လဲလိုက်လို့လေယာကုပ်မရသွားပါဘူးယာကုပ်ရတယ်မရတယ်ဆိုတာထက်တကယ်တော့သူတို့လုပ်နေတဲ့အလုပ်ကကလေးကလားဆန်တယ်ဗျာပေးရင်းနဲ့တာဦးလဲတယ်ဆိုတာဒါမဖြစ်နိုင်တဲ့ကိစ္စလီနဲ့ပဲလုပ်နေတာဒါပေမဲ့ဒါကိုတိတဲ့မြင်တဲ့ဘုရားကဒီအရာပေါ်မှာအလေးနဲ့မထားတဲ့ယာကုပ်တဲ့ဘုသူဘုရားခံပူပြီးစိတ်ဆိုးတာဒါဘာအချိုးရှိလဲဒါတော့ဘုရားတကယ်တော့တာဦးကောင်းကြည့်တော့ကျမ်းစာဘယ်လိုတော့ပြောလဲမယင်ကြီးနဲ့မယင်ငယ်ရှိမယ်ဟုတ်နော်မယင်ကြီးနဲ့မယင်ငယ်ရှိပြီမဲ့မယင်ငယ်ကမွေးတဲ့ကလေးဟာတာဦးဖြစ်ခဲ့မယ်ဆိုရင်တာဦးကောင်းကြည့်တော့အငယ်မမွေးတဲ့သားကြီးကိုဘယ်လိုမလဲပေးရမယ်ပြောတာချစ်တဲ့ဇနီးနဲ့မုန်းတဲ့ဇနီးရှိမယ်မုန်းတဲ့ဇနီးရဲ့ကလေးကတာဦးဖြစ်နေရင်အဲမုန်းတဲ့ဇနီးရဲ့သားကလေးကိုတာဦးကောင်းကြည့်ပါလို့မလဲဆိုတော့မိမိနဲ့ဆိုင်တဲ့သားဦးရာကိုမထိမဲ့မြင်ပြုတယ်အဲ့ဒါကိုဓမ္မတစ်ကမှတ်တမ်းတင်တယ်sorry ဓမ္မတစ်ကိုမသွားခင်မှာတပေါင်း20 34 38နောက်ဆုံးတကယ်တပူတွေတွေ့သူညီကောင်းကြီးလိန်ယူသွားပြီလို့သိတဲ့အခါမှာအဲ့ချိန်ကျမှတာဦးကောင်းကြီးကိုသူတန်ဖိုးထားပြီးအဖေစီကနေမရမကပြန်တောင်းတာတွေ့ရတယ်။နောက်34 38အဘဆိုသောစကားကိုဧသောကြားလျင်အလိုပြေသောအတန်နှင့်ပြင်းထန်စွာငိုကြွေး၍အိုအဘကျွန်ုပ်တို့ကိုကောင်းကြီးပေးပါလောဟုဆိုလေတော့အဘကသိမိသည်ဒီမှာစွာလာ၍ပေ၏ကောင်းကြီးမင်္ဂလာကိုယူသွားပြီဟုဆိုလေဧသောကလည်းသူကိုယာကုပ်ဟူသောအမည်ဖြင့်ရှောက်ပတ်စွာပြေပါမည်မဟုတ်တော့အကျွန်ုပ်ကိုတစ်ချိန်လှည့်စား၍နိုင်ပါပြီတာဝအရေးအရာကိုရည်ယူသွားပါပြီယခုလည်းတစ်ဖက်ကျွန်ုပ်၏ကောင်းကြီးမင်္ဂလာကိုယူသွားပါပြီ၍၎င်းအကျွန်ုပ်အဖို့ကောင်းကြီးမင်္ဂလာကဘာကိုမြမချွေးပါတော့၍၎င်းဆို၏ဤဆက်ကလည်းသူ့ကိုတည်ရဲ့အရှင်ဖြစ်စေပြီးရပြီကျွန်တော်38 34တစ်ချက်38တစ်ချက်ဧသောကအိုအဘကောင်းကြီးမင်္ဂလာတစုံတစ်ခုမျှမရှိပါသလောအိုအဘကျွန်ုပ်ကိုလည်းကောင်းကြီးပေးပါလောအဘအားပြောဆိုရက်တပံအတန်ကိုရွေ့ရွေ့ကိုကျွေးနေ၏ယာကုပ်ဆိုတဲ့အိဗေက he deceived သူလှည့်စားသည်ဆိုတဲ့အိဗေကျွန်တော်တို့နားလည်လို့အောင်ပြောမယ်ဆိုတော့လူလိန်တော့ဗျာလူလိန်လူညာဆိုတဲ့အိဗေဒါကြောင့်ဧသောကဘာပြောလဲသူ့နာမည်နဲ့သူလည်းဘာဖြစ်လဲလိုက်ဖြစ်တယ်ဟုတ်ကျွန်မရောက်နေတယ်ကျွန်တော်အသင်သားတယောက်သူအများနဲ့ပြောတာရှိတယ်သူငယ်ငယ်တော့အရန်အားတယ်ဘယ်လောက်အားလဲဆိုရင်နေရလာတဲ့အမျိုးတွေကသူတို့မောင်နှမတွေကိုငိုပိုးပေးတယ်အဲ့တော့တရားဆိုတော့တော်တော်တန်ဖိုးရှိတယ်ဗျအဲ့ခါမှာဧည့်သည်တွေပြန်သွားတဲ့အခါမှာသူလည်းတရားရတယ်သူ့ကိုလည်းတရားရတယ်သူ့ညီမလေးတွေမောင်လေးတွေတရားရတယ်သူ့ကိုကဘလောက်လေလဲဆိုရင်မင်းတို့မုတ်ကျွေးမယ်အိတ်တရားပေးကလေးဆိုဘာပဲကြိုက်လဲမဟုတ်ပါကြိုက်အဲ့မုတ်တော့ချင်းနဲ့9ချက်လောက်ပဲတန်းအဲ့တော့သူတို့အဲ့ပတ်စံကိုတောင်းမထောက်ကြအခုဝင်ပြီးကြအခုဝယ်ထားတယ်မဟုတ်ဘူးဘာလို့လဲအခုကြီးတဲ့ရှင်မတို့တော်တော်ပြန်ခံစားတယ်နော်အဲ့တော့ငါတို့တော်တော်မလုပ်ခဲ့လေအဲ့တော့ငါတော်တော်လေးအကိုက10နှစ်လောက်ဖြစ်မှာသူတို့ကတော့9နှစ်တို့6နှစ်တို့ဆိုတော့သူတို့မတွေးနိုင်ဘူးဗျအကွာအဲ့ဒါအများနဲ့မအိုးရတယ်သူတို့ဘာလုပ်နေလဲအကွာမုတ်ပြိုဝယ်ပြီးကျွန်တော်လဲလဲစားနေတာဆိုတော့ယာကုပ်ကကျွန်တော်ငငယ်လေးကလေးကလည်းကျွန်တော်အဲ့ပုံစံနဲ့တူတယ်အခုဆိုအေးတော့အများနဲ့ဘာလုပ်လဲဘာလို့ကျမ်းစာမှာမွေးလာတဲ့အခါမှာတော့မှအေးတော့မွေးလာတဲ့အခါမှာယာကုပ်ကလည်းအေးတော့ရဲ့ခြေတော့ကိုကန်ပြီးထွက်လာတယ်လို့ပြောတာပြောချင်တာပါလေအကိုခြေလန်းတွေဘလောက်ပဲတွတ်အကိုခြေလန်းတွေအားလုံးညီလေးပါလို့ထားတယ်ဆွဲကန်ထားတယ်မင်းလေဆိုတာငါပြင်းတော့ငါအိတ်နေတလောက်ပဲဆိုတော့ပြောချင်တဲ့ကြောင့်ယာကုပ်လို့ပြောလိုက်ရင်ဓမ္မပညာရှင်ကဘယ်လိုတိတ်ပဲပြောလဲယာကုပ်ကတစ်ခုခုကိုကန်ပြီဆိုဘယ်တော့မှမဟုတ်ဘူးယာကုပ်ကနောက်ဘယ်ဟာကိုစောက်ကန်ရမလဲဆိုတာအများနဲ့မလုပ်နဲ့မတွေးလိုက်ဘာလို့ပဲဆိုတာလဲတွေးတဲ့ညအရာကိုစောက်ကန်ခြင်းနဲ့စောက်ကန်ပြီးသူ့လက်ကလည်းအရာမြဲတယ်ဗျဘယ်တော့မှယာကုပ်ရဲ့ဗီဇပဲယာကုပ်ကိုပုံခေါ်တဲ့ဟာကတွေ့သမျှကိုစုပ်ကန်တယ်စုပ်ကန်ပြီးဘယ်တော့မှကျွန်တော်သူ့လက်ကိုသူတို့ဖြီလို့တော့မရအောင်လည်းတွေ့တော့ငယ်ငယ်တော့ကကျွန်တော်မြင်တာတော့အေးတော်နဲ့အယုတ်တွေပါလူမယ်ဆိုတော့ဘာလုပ်မလဲကောက်လုံးမှာသူအချင်းသူ့ရဲ့ဘဝတစ်ခြားလုံးကြည့်လိုက်တွေ့သမျှဘာလုပ်မလဲအကုန်တွေ့သမျှအကုန်လိုက်စုပ်ကန်တာနော်အဲ့လိုစုပ်ကန်တဲ့အတွက်ကြောင့်ဖျားပေးတဲ့ကောင်းကြီးကိုသူယူလို့ကျွန်တော်အားလုံးသိပါတယ်မြောက်တွေကိုသူများဖမ်းတာကျွန်တော်ကြားဘူးတာပါ
သူတို့ကြိုက်တတ်တဲ့ညီဘေးတွေလာထားထားတယ်ဗျာသူတို့စားရင်းနဲ့ဟိုမှာမှန်ပုံးလေးထဲမှာညီဘေးထည့်ထားတာမြင်တယ်အပေါက်လေးကတီးလေးသူတို့နှိုက်တယ်အဲ့ချိန်မှာဖမ်းမဲ့လူကလာတယ်ဒါပေမဲ့သူတို့ကဖမ်းမဲ့လူလာတာမြင်ပေမဲ့လှုပ်ပြီးတော့လက်ကိုပြန်ထုတ်လို့ရပြီအဲ့စောက်ထားတာယူပါပြောပဲမလို့ချင်ဘူးမလို့ချင်တဲ့အတင်းယုံတာအဲ့ချိန်မှာဟောရောက်လာပြီးတော့ဒုံနဲ့ရိုက်တတ်တာတော့ပါပြောလေဆရာသူတို့လွတ်လိုက်ရင်သူ့လက်ကချက်ချင်းထုတ်လို့ရတယ်ဒါပေမဲ့သူအချက်ကကင်ထားပြီးသားမြေပဲမလွတ်ဘူးအဲ့လက်သေးစုပ်ကြည့်နေပဲလက်ကိုအတင်းပြန်ယုံနေတာဆိုတော့ရာကုတ်လည်းမလုပ်နဲ့ပြည်သူများအကုန်စုပ်တာနောက်ဆုံးရာကုတ်လက်လွတ်တဲ့အချိန်ကျမှစစ်မှန်တဲ့ဖျားသခင်ညီသက်ချင်းတွေကောင်းကြီးတွေပါဖြစ်လေခံစားဓမ္မအေးတော့မိမိနဲ့ဆိုင်တဲ့သားဦးရအောင်မထီးမြဲမြဲပြုတယ်ဒါတော့ဓမ္မတိကဘလို့မှတ်တမ်းတင်လဲကြည့်အောင်ဖြည့်ပြဲစနစ်စက္ကွန်ကြည့်အောင်ဖြည့်ပြဲစနစ်စက္ကွန်ဒီနိုတိဒီအတိုင်းဧသောတိနောက်မှကောင်းကြီးမင်္ဂလာကိုအမွေခံခြင်းမှာလိုရှိသောအခါဤပေခြင်းကိုခံရ၏မြေချ၍ကောင်းကြီးမင်္ဂလာကိုအလိုရှာတယ်မိမိအပိုင်းစိတ်ကြောင်းလေးခြင်းအခွင့်ကိုမတွေ့ရ16ပါပြီပါစနစ်16လားစနေ16မတရားသောမေထုံမိဝဲသောသူမရှိစေခြင်းက၎င်းတနတ်စာဟိုနိသားဥမယာကိုရောင်းသောဧသောကဲ့သို့ဘုရားတရားကိုမယုံမသိပြုသောသူမရှိစေခြင်းက၎င်းတတိယချင်းရှုကြလောတရားကိုမယုံမသိပြုတယ်ပြောချင်တာပါလေဝိညာဉ်ရေးနဲ့ပတ်သက်တဲ့အရာတွေကိုသူအလေးနဲ့ထားပေါ့ဖြစ်တယ်ဝိညာဉ်နဲ့ပတ်သက်တဲ့အရာကိုပြောလို့ဆိုရင်တာဦးအရာနဲ့ပဲဟင်းကိုဘာဖြစ်လဲလေးစားတယ်ကျွန်တော်ဒီမှာရေးပြမယ်နော်သူ့အတွက်ဆိုရင်ပဲဟင်းသည်တာဦးအရာဖြစ်ဘာဖြစ်နေလဲပုံရေးချင်းနေဒါသူတွေကအခုခေတ်မှာမလုပ်နေလေတာဦးနဲ့ပဲဟင်းမလုပ်နေဘူးမဲလေနေတော့ဒါကဘုရားမကြိုက်မှန်းသိတယ်ဗျအိမ်တော်ရေးနဲ့ကျွန်တော်ပြောမယ်ဆိုရင်တော့လက်မထပ်ခင်မှာအတူနေတယ်ဆိုတာဒါတာဦးနဲ့ပဲဟင်းမလုပ်တာလေလေးစားတာအချိန်မစောင့်နိုင်ဘူးပြဿနာတက်တယ်နော်အမှပဲဟင်းနဲ့တာဦးလေးစားလိုက်ခြင်းအပြင်နောက်ပိုင်းမှာဦးကြီးကကောင်းကြည့်တယ်ပါဖြစ်တယ်ဆုံးရှုံးလာတည်ကစိတ်ကာယမှုကိုရှေ့တန်းတင်လိုက်တဲ့အခါမှာရေရှည်ခံစားရမယ်ကြီးမားတဲ့ကောင်းကြီးတွေပါဖြစ်တယ်ဆုံးရှုံးသွားရတယ်ဒီတော့ကပါပဲတိုင်ရန်စားတဲ့အခါမှာဒါကြတော့သူ့ညီအဲ့လိုမျိုးဈေးလာကစားနေတဲ့အခါမှာသူကသူ့ညီကိုခတ်တင်းတင်းနေပြီးတော့မှနောက်ဆုံးမင်းမကျွေးရင်လည်းငါမစားတော့ဘူးကွာငါဘာငါချက်စားမယ်စသည်ဖြင့်သူလုံးမယ်ဆိုရင်တော့တမျိုးဖြစ်နိုင်တယ်ရလာကအဲ့သူကဘာဖြစ်သွားလဲစိတ်မမာဘူးဗျစိတ်မမာတော့လွယ်လွယ်နဲ့ဖြတ်လန်းပါလို့လိုက်ပဲဖြတ်လန်းလိုက်တောင်းရပါလို့လဲပေါ့ငါလုံးလုံးစိတ်ပိုက်စားနေတာဒါဟောပေးပြီးတောင်းရဒီနဲ့ပဲပေးတာပေါ့ကျွန်တော်ထင်တယ်ဘာစာချုပ်စာတမ်းမှမပါဘူးအဲ့လိုမျိုးလောက်တော့ဘုရားသခင်ကလေးလားဆန်အဲ့ချိန်မှာကျွန်တော်ထင်သူတို့ညီကိုတွေက9နှစ်6နှစ်ရွယ်တွေမဟုတ်တော့ဘူးအသက်ဘာဖြစ်နေပြီလဲကိုယ်ပိုင်ဆုံးဖြတ်ပိုင်ခွင့်ရှိနေပြီကျွန်တော်လည်း89နှစ်မဟုတ်ရင်တော့မှ40လား50လားဘာဖြစ်လဲကောင်းမကောင်းကောင်းပိုင်းချမ်းနိုင်တဲ့အရွယ်ဒါပေမဲ့အရွယ်သာကြီးပြီမဲ့သူတို့ရဲ့အထူးသဖြင့်အေးတော့ရဲ့ဆုံးဖြတ်လှုပ်ဆောင်ချက်ဟာဘုရားသခင်ရဲ့တတ်မှတ်ထားတဲ့စီမင်းဥပဒေသားကိုထိခိုက်စော်ကားတဲ့အခါမှာဘုရားကကျမ်းစာထဲမှာကျွန်တော်ကြည့်ပါဘုရားကသူ့ရဲ့အဖြစ်တော်ကိုလာထိခိုက်တဲ့ကိစ္စကိုဘယ်တော့မှမလုပ်ဘူးဗျ။ကျုပ်ပြောတယ်လေကျမ်းစာထဲမှာဂျူးလူမျိုးတွေကိုယ်ကွယ်တဲ့ဘုရားကတောင်တန်းဒေသကိုပိုင်တယ်။မြေပြန့်ကိုမပိုင်ဘူး။ငါတို့စစ်ရှုံးတာတောင်ပေါ်မှာတိုက်လို့နောက်တစ်ခါစစ်တိုက်ရင်လွင်ပြင်မှာတိုက်မယ်။ဘုရားအရင်စိတ်ဆိုးရတော့ prophet ကိုပြောတယ်သူတို့ဒီဣတိလဘုရားဒီတောင်ကိုအစိုးရတော်ဘုရားလွင်ပြင်ကိုအစိုးရတော်ဘုရားမဟုတ်ဘူး။ဒါကြောင့်နောက်နှစ်မှာလွင်ပြင်မှာတိုက်မယ်လို့ပြောတဲ့ကြောင့်လွင်ပြင်မှာတိုက်တဲ့တိုက်ပွဲမှာသူတို့ထက်ရှုံးမယ်လို့ပြောတယ်ဗျ။ပေါသွားထိတာ။ဒီစကိလက်ထက်မှာလည်းမပြောလဲ။ငါတို့အာရှုရိဘုရားဟာအတိုင်းတိုင်းအပီပီဟလားတိုင်းနိုင်ငံတွေကိုဟလားသူတို့ဘုရားတွေရဲ့လက်ကနေပြီးမှဖျက်ဆီးလူယူခဲ့တယ်။အခုယေရုရှလင်မြို့မှာရှိတဲ့ယေဟောဝါဘုရားတွေလည်းဘာမလုပ်နိုင်ဘူးလေ။ယေရုရှလင်မြို့သူမျိုးသားတော့ကာကွယ်နိုင်မှာမဟုတ်ဘူး။
တခြားမျိုးမှာရှိတဲ့သူစစ်နိုင်ခဲ့တဲ့နိုင်ငံတွေကဖျားကိုစော်ကားရင်းနဲ့စစ်မနိုင်ရသေးတဲ့ထာဝရဘုရားကဝလုံးရှင်နဲ့ဘာလို့လဲဒီပုတ်ထရဒီပဲအဲ့မှာဖျားသခင်ကဘာလို့ပြလိုက်လဲရှုရိစစ်သား385,000ကိုတညထဲနဲ့ဘာလို့လဲအဲ့တော့မကမှာတော့ operation စမှာနော်စစ်စင်ရေးမနေ့ကမှယေရုရှလင်မြို့တက်သိန်းနဲ့တိုက်ပွဲကြီးတိုက်တော့မှာစစ်သားတွေကကျွန်တော်ထင်တယ်စားကောင်းတောက်ကောင်းတွေစားပြီးတော့အားမွေးပြီးတော့မှမနေ့ပြန်မှာပဲလေတရားမအဲ့ရမထားတော့ကျွန်တော်အားလုံးကငရဲကြပါမှာပေါ့မယုံကြည်သူတွေဆိုတော့ဘယ်လိုဖြစ်လာလဲငါတို့လူလိုက်တာဆိုတော့အားလုံးဘာလို့လဲကောင်းပြီတမလက်တစ်ချက်ဆန့်တာနဲ့385,000ဘာဖြစ်သွားလဲဒါနဲ့အသက်ထွက်သွားတော့ဆိုတော့ဘုရားသခင်ဟာသူတတ်မှတ်ထားတဲ့စီမင်းဥပဒေသားတွေကိုချိခိုက်တာပါဖြစ်လဲကျွန်တော်ပြောပါအောင်မယ်ကဘာ34လို့ယာကုပ်ရဲ့သားတွေအယေဒါလိမင်္ဂလာကိုလွဲသုံးစားလုပ်တယ်ဒီကိုကြီးကိုဒါကိစ္စဖြည့်ရှင်းတဲ့နေရာမှာဝိညာဉ်ရေးရရဲ့နေရာမှာဖြစ်တဲ့အယေဒါလိမင်္ဂလာကိုမချီမဲ့မြင်ပြုတဲ့အခါမှာသူတို့လည်းကြီးမားတဲ့ဆုံးရှုံးမှုပဲဖြစ်လဲခံစားရတယ်ဆိုတော့အေးတော့ဘုရားတရားကိုမယုံသိပြုတယ်နံပါတ်4နောက်ဆုံးတစ်ယောက်ကြည့်အောင်ယာကုပ်ယာကုပ်ကိုတော့ကျွန်တော်ဘယ်လိုရေးပေးခြင်းလဲဆိုတော့အခွင့်အာဏာကိုလွဲမားစွာဝန်ခံတော်တကယ်ဖြစ်သိရမှာဒီလိုမျိုးပြတကယ်ဖြစ်ရမယ့်ပုံစံကကျွန်တော်တကယ်တော့ဓမ္မရေးချင်တာမဆန့်တော့ဘုရားရဲ့ခွင့်အာဏာကမိဘစီစဉ်မယ်မိဘရဲ့အခွင့်အာဏာကသားသမီးစီစဉ်မယ်ဒါတကယ်ဘုရားခင်လိုချင်တဲ့ပုံစံ formula ဖြစ်တယ်အဲ့ဒါဆိုရင်တော့အမှန်ဖြစ်ပါဒါကတော့တကယ်အမှန်ဖြစ်ဒါပေမဲ့ဘာဦးကျန်ခန်းကြီး29မှာဖြစ်သွားတဲ့ကိစ္စမှာကြတော့ဘုရားသခင်ပြောတဲ့အတိုင်းရဘက်ခါမလုပ်ဘူးရဘကပဲဖြစ်ဖြစ်ဣဇက်ပဲဖြစ်ဖြစ်မိဘတွေကဘုရားသခင်ညွှန်ကြားချက်တိုင်းမလုပ်ဘဲနဲ့ဘုရားရဲ့အခွင့်အာဏာအောက်မှာသူတို့မနေဘဲနဲ့သူတို့သားသမီးကိုမလုပ်နဲ့တုံတင်နေညွှန်ကြားတယ်ဒါဝန်နဲ့ဆရာရန်ကောင်းတယ်ပြောလို့သားသမီးတွေကတစားခံမှာဖြစ်သွားတယ်ဟုတ်ဒါကမှားတဲ့ပုံစံဖြစ်ပါဒါကြောင့်အသက်ကြီးတဲ့သူပြောတဲ့စကားကိုနားထောင်နေဆိုတာဆရာသမားပြောတဲ့စကားကိုနားထောင်နေဆိုတာမိဘပြောတဲ့စကားကိုနားထောင်နေဆိုတာအဲ့ပြောတဲ့စကားပြောတဲ့သူတွေကဖယားအခွင့်အာဏာအတိုင်းပြောမပြောဆိုကျွန်တော်ဘာလို့မလုပ်လဲငါပြောသူလို့ငါလုပ်သူလို့အဲ့ဒါဆိုစမပြေဘူးကိုကမယုံကြည်သူယူထားပြီးတော့မှမယုံကြည်သူမယူနဲ့နော်ဘာဖြစ်လဲဘယ်လိုနေမလဲမချီအောင်ဟုတ်တယ်သွားပြီလေပြောချင်တာကကိုယ်တိုင်ကနှုတ်ဘတ်တော်အခွင့်အာဏာအောက်မှာနေရင်ကျမ်းစာတော်ကကြည့်ပါရှောလမုန်ဖျားအလိုတော်တိုင်းအသက်ရှင်တဲ့အခါမှာရှောလမုန်လက်ထက်မှာတိုင်းပြည်ကငြိမ်းချမ်းတယ်ဣသေလလူမျိုးတွေကသင်္ဘောသဖန်းပင်အောက်မှာထိုင်ပြီးညင်ညင်ဝှေ့စားရတယ်ပြောတာဒါရှောလမုန်မိမတစ်ထောင်ယူတဲ့ကိစ္စဖြစ်ပြီးသူ့နှလုံးသားကဖျားအလိုတော်နဲ့လွဲချော်ပြီးတော့မှရုပ်ထုစင်တုကိုးကွယ်တဲ့အမှုတွေမှာသူကသူ့မိမတွေကိုပတ်စံနေထုတ်ပေးတယ်ဗျာသူကသာရေးပွဲတွေမှာဗိမာန်တော်ဗန္ဒာတွေနန်းတော်ဗန္ဒာတွေထုတ်ပေးတဲ့အခါမှာဖျားသခင်စိတ်တော်နဲ့ပြုတဲ့တော့ရှောလမုန်နိုင်ငံထဲမှာပုံကံမှုတွေဖြစ်တယ်ဗျာရှောလမုန်ဖျားကိုပုံကံတာနဲ့သူ့တိုင်းသူပြည်သားတွေသူ့ဘာလုပ်လဲပုံကံတယ်အဲကြောင့်မိဘကသားသမီးကမိဘကိုပုံကံလာပြီးဟိဆိုရင်မိဘကငါဖျားကိုပုံကံထားလာကြည့်ဖို့လို့အသင်းတော်မှာလည်းဝิญဉ်ကခေါင်းဆောင်တွေကိုယုံကြည်သူတွေကပုံကံလာပြီးဆိုရင်ယုံကြည်သူတွေကိုပြောတာထက်ငါဖျားကိုဗာများအပေါ်ဟိုပုံကံရင်အောက်ကလည်းပုံကံတယ်ဗျာတို့အိမ်တွေမှာသွားရင်ကျွန်တော်မကြိုက်ဘူးဗျာဆိုမိဘတွေလည်းမိဘနေရာမှာရှိတဲ့လူတွေလည်းကျွန်တော်နည်းနည်းလေးပြောချင်တယ်နော်တယောက်ဆရာကိုစွတ်တောင်းချက်တင်ရင်းနဲ့ကိုသားသမီးအတင်းကိုမတုံနဲ့တော့သားသမီးကိုအဲ့ကမှထိုင်တိုင်းနေဆရာဒီကောင်အရန်ဆိုးတယ်စိတ်လိမ့်တောက်တယ်စွတ်တောင်းချက်တင်တာဘလို့တောင်းမှတော့မသိတော့ဘူးဗျာဒီကောင်ညရင်ဟိုကကျွန်တော်စိတ်ခက်တင်သေးမှာပြီးတော့တချို့ကအဲ့လိုမျိုးသားသမီးကိုထိုင်တာသားသမီးကမျက်နှာပြက်နေပြီနော်တေးချတယ်
ကိုတော်မှခြံစီးဦးအပြင်မမြောက်သေးဘူးအထဲမှာရံဖြစ်တဲ့အတန်မလုပ်ဘူးလေနောက်ပိုင်းကျရင်ကလေးတွေကပါနေထိုင်တဲ့တင်းအောင်ဆရာမလုပ်ဘူးလေမုံမဒါချို့ကပြောတယ်နော်စတောင်းချက်တင်တာမဟုတ်တော့ပဲဘာဖြစ်လဲတကယ်တော့ပြောချင်ရင်လည်းကိုတူတူတိတ်လာပြောထားကြတားလေးကိုဒီလိုအဲ့ဒါကတူတူတိတ်တောင်းမှာပေါ့တော့မဟုတ်သူကလေးတွေအရှိမဘာလို့သိချင်းလဲ တောင်းပြ တောင်းသိချင်းဒီသားအရက်တောက်ပါတယ်အဲ့ဒါဒီသားအရက်မတောက်အောင်ကိုတော့တန်ရှင်တဲ့တက်တော်တော့အမျိုးလုပ်စီချင်းတယ်ကလေးတွေအဲ့ဒါမကြိုက်ဘူးတော့အဲ့ဒါမျိုးကစတောင်းချက်တင်တာမှန်ပြီမဲ့ကလေးတွေနဲ့ကလေးတွေနဲ့သိအုပ်ဆရာကလေးတွေနဲ့ဖျားသခင်ပို့ဝေးအောင်မိပါလို့လားပြောတယ်နော်ကလေးတွေဆိုတာအဲ့ပဲပြောတယ်အဲ့မှာကျွန်တော်တို့ကတခါကျတင်းအောင်ဆရာတော့သိတာကလေးတွေဆိုတာမှန်ပဲမိဘတွေလည်းတခါကျရင်မဖြစ်လေဝิญဉ်ကမမှန်ကန်တာရှိရဗျာချဲထိုးတာလို့ဒီနော်မိဘတွေလည်းလောင်းကစားလုပ်တာလို့လေ့ဖြစ်တယ်လို့ဟိုဗာလေခွက်ပုံးတွေလုပ်တာလို့သိတယ်လေကိုသားအရက်တောက်တာကြတော့စတောင်းချက်တင်တယ်တခါကျရင်အဖေကိုယ်တိုင်ကတော့မလုပ်နေတယ်အဖေကဘယ်လိုထင်လဲအသက်40ကျော်တဲ့သူဆိုတာအရက်တောက်ဖို့လိုင်စင်ရထားတဲ့သူ16နှစ်အောက်တွေဆိုတာဘာမလုပ်အောင်လဲကျွန်တော်သိမကျွန်တော်အိမ်မှာဖုန်းသုံးတယ်ဗျာကျွန်တော်သားတွေမိမကိုင်တယ်ညဘက်မှာအငယ်ဆုံးကောင်လေးကိုတယ်လီဖုန်းမသုံးစီချင်ဘူးလို့ကျွန်တော်အကုန်လုံးပိတ်ရတယ်ကျွန်တော်ပိတ်တယ်ကျွန်တော်မပိတ်ရင်သူ့ပိတ်ခံတယ်အိမ်လုံးလဲပြီးတော့မှဘာလုပ်လဲကိုရရှောမပိတ်သေးဘူးမမယူကျူးကုန်လို့အဲ့ဒါတော့ကလေးရှိမှဘာလုပ်ရလဲပုံသက်တယ်သူကအဲ့ဘာအဲ့လိုမျိုးတမင်းစားပြီးသားပကံတွေကိုပကံစိတဲ့မှာသွားထားသူအကူအမတွေသွားထားတယ်သူကတော့အရက်မမီဘူးပြဘေစင်ကားမျက်နှာသူကအမိုက်ပုံနဲ့ထည့်ပြသူကအမိုက်ပုံနဲ့မှာသူပကံနဲ့စုံနဲ့ဒါကျွန်တော်တော့ပြန်ယူပါတယ်နော်သူကအရက်မမီတော့သူကမလုပ်တတ်ဘူးလုပ်တော့အရန်လုပ်ချင်းတယ်အရန်လုပ်ချင်းတယ်ဆိုတော့နောက်ပိုင်းကျွန်တော်ဗာသိလားဆိုရင်ကျွန်တော်တို့ကိုယ်တိုင်မလုပ်ရင်ကျွန်တော်ပြောတဲ့စကားပါဗျာထားမြောက်တကလုံးမှာဝိတ်မရှိဘူးဗျာဒါကြောင့်ကိုယ်တိုင်နာခံပြီးပြောတဲ့စကားကသူများပေါ်မှာတွားမိုးလို့ပေါ့ကိုကငွေကြီးနဲ့ပတ်သက်သစ္စာရှိတယ်ဗျာငွေကြီးနဲ့ပတ်သက်သူများသစ္စာရှိပြောတဲ့ခါမှာကိုယ်စကားဝိတ်ရှိတယ်ဗျာအိမ်တော်ကြီးနဲ့ပတ်သက်ကိုကကိုယ်အိမ်တော်ပေါ်မှာသစ္စာရှိတယ်ဆိုရင်အိမ်တော်ကြီးနဲ့ပတ်သက်ပြီးသစ္စာရှိလို့ပြောရင်ဘာဖြစ်လဲရှင်ကဟိုနေတန်ဖိုးထားတယ်ဗျာကိုကအိမ်တော်ပြက်ပြီးမှအိမ်တော်ကြီးသင်ခန်းစာကိုအဝဇန်ရွှေနဲ့တင်တယ်ဆိုသူများကဘာဖြစ်လဲအိမ်တော်ကြီးကြောင့်လာပြောတယ်သူကဟိုမမသူ့မိန်းမနဲ့ဘာဖြစ်နေလဲဆွဲနေပြီးဘာနေလို့ကောင်းတယ်နော်အဲ့တော့တချို့ကအဲ့လိုမျိုးဖြစ်တဲ့အခါမှာအိမ်တော်ကွဲသွားတဲ့လူတွေကသင်းအုပ် line ကိုမဝင်တော့ဘဲနဲ့ evangelist line ပဲသွားကြတယ်နော်ဒါကတော့ကျွန်တော်ဆိုရင် evangelist ဆရာလည်းမိန်းမနဲ့တော့ဘာမှဖြစ်တဲ့ဘူးလေဆိုတော့ဘယ်လိုလဲဆိုရင်သင်းအုပ်ဟာမယားတယောက်တည်းရှိတော်သူသင်းအုပ်တွေကတော့အိမ်တော်မကွဲရဘူး evangelist ဆရာကတော့အိမ်တော်ကွဲလို့ရတယ်ထင်လားမသိဘူးဒါကတော့ကျွန်တော်ထင်တယ် evangelist ဆရာပဲလို့သင်းအုပ်ပဲလို့ဘာလို့အောင်လဲကိုအိမ်တော်မိသားစုနဲ့အဆင်ပြေတဲ့လူဘာလို့ဘူးလို့လဲအဆင်ပြေတဲ့လူဖြစ်ဖို့လို့လားအစင်မပြေကျွန်တော်ထင်တယ်ကျွန်တော်တို့ဝိညာဉ်ရတိုက်ပွဲဝင်ဖို့အတွက်ဘာဖြစ်လဲမလွယ်ဘူးဒါကြောင့်ကျွန်တော်ပြောမယ်နော်ကို့မှာအခွင့်အာဏာရှိချင်ရင်ဘုရားသခင်ရအခွင့်အာဏာအောင်ပါလို့လေဘုရားအခွင့်အာဏာအောင်မှာနေရင်အလိုလိုလူကဘာဖြစ်နေလဲကိုပြောတဲ့စကားတွေစုခဲစေမြဲစေဗျကိုပြောတဲ့စကားလုံးတိုင်းမှာဝိပါပဲနေကိုထက်အသက်ကြီးတဲ့လူကိုပြောရင်လည်းအောင်မြင်တယ်ဗျကိုရဲ့အသင်းလူကြီးတွေဒါကြရင်ကိုအသင်းလူကြီးကကိုထက်အသက်ထောက်ဝက်လောက်ကြီးမယ်ဗျဒါပေမဲ့သူတို့ကဘာလုပ်လဲရှင်းလေးလူနော်ကျုပ်တို့အသက်60ကျော်လောက်ဒါပေမဲ့သိန်းအုပ်ဆရာကိုအရန်ချစ်တယ်သိန်းအုပ်ဆရာအရန်လေးစားတယ်ဟာပြောသမျှဘာလို့လဲအသက်ဆိုရင်တော့သူတို့အရွယ်ရောက်တဲ့ခါမှာကျွန်တော်တို့တော့မမွေးသေးတဲ့ဟာဒါပေမဲ့ဝိညာဉ်ရအခွင့်အာဏာအံ့ဩစရာကောင်းတာပြောချင်တယ်69နှစ်အဖွားကြီးတွေအဖိုးကြီးတွေဘာလို့လဲသိန်းအုပ်ဆရာကိုတကယ်ကိုယူသိတယ်ဗျသူတို့ရောက်လာတဲ့ပွဲတော်ပေးဖို့သွားတာနဲ့သူတို့ကိုဟန်အေးထားပါဖြစ်တယ်ပြောင်းသွားတယ်ဗျသူတို့နေချင်းသူတို့မနေဘူးဗျဟိုဒူးထောင်ပေါင်းထောင်မလုပ်ဘူးသူတို့ချက်ချင်းကိုခန္ဓာကိုယ်ဘာလို့လဲအဲ respect ရှိတာအဲ့ဒါကကျွန်တော်မြင်တယ်ဖယားအောက်မှာမနေဘဲနဲ့ဒါမျိုးပါဖြစ်တယ်ဖြစ်တာဟိုမှာကဝိညာဉ်ကောင်းလုပ်တဲ့လူကစိုက်တယ်လို့အသက်ရှင်ပြီးတော့မှနှုတ်ကပတ်တော်ပြောကျွန်တော်ရှင်တယ်ပြောတဲ့နှုတ်ကပတ်တော်မှာဝိညာဉ်သူများရဲ့နှလုံးသားကိုပြေးမဆောက်တော့ပဲဒီနေရာမှာပါဖြစ်မှာလေကြကြပါဟုတ်ကြဟိုကရမ်းမပါတဲ့ကြည်စံဟိုစက်ကူကြည်စံပေါ့စက်ကူကြည်စံနဲ့ပြည့်လို့ရတော့ဘာဖြစ်လဲမထီစက်ကူကြည်စံလို့တကြံမြောက်လို့လေဒါကြောင့်ကျွန်တော်ပြောချင်တာကမိဘသည်သားသမီးပေါ်မှာဝိတ်ရှိချင်တယ်ဆိုရင်အရင်ဆုံးလို့လေဖယားရဲ့အခွင့်အာဏာဥပမာတက်ရောက်ပါစေဒီ formula ဖယားသခင်မိဘသားသမီးကျွန်တော်ဒီမှာထပ်ပြောမယ်ဆိုရင်ဒီဘက်မှာကျွန်တော်ရေးပေးချက်တယ်
အတွက်ဆိုရင်ဘုရားသခင်သင်အုပ်စရာယုံကြည်သူအဲ့ဒီ formula နဲ့ကွာပြောနေတာကတမာကျမ်းစာရဲ့အခွင့်အာဏာနဲ့အညီကျွန်တော်တို့တွင်တင်မှသာလျှင်ကျွန်တော်တို့တွင်တင်တဲ့အရာတွေကသူတစ်ပါးပုံမှာလွှမ်းမိုးနိုင်မှုရှိပြီးတော့မှအဲ့လွှမ်းမိုးခြင်းခံတဲ့လူအသက်တာမှာလည်းကောင်းကြီးမင်္ဂလာဖြစ်မလဲဖြစ်မှာဖြစ်တယ်အခုယာကုပ်အမေစကားကိုနားထောင်တယ်ဒါပေမဲ့ယာကုပ်နားထောင်လိုက်တဲ့အမေစကားသည်ဖယားနှုတ်ကပတ်တော်နဲ့ချွတ်ချော်နေတယ်ပါလေအမေကိုချစ်တာကောင်းတယ်အမေကိုတွေ့တာကောင်းတယ်ဒါပေမဲ့ကိုတွေ့တာမျက်နှိုးတဲ့အမေနှုတ်ကထွက်လာတဲ့စကားတွေဟာဖယားရဲ့ဗျာဒိတ်တော်နဲ့လွဲချော်တယ်ဆိုရင်တော့အမေကိုမုန်းဖို့ပြောတာမဟုတ်တော့ဘာလို့လို့လဲကျွန်တော်ပြန်ဝင်နေတော့ညင်းပယ်ဖို့လိုတယ်တာဖယားမကြိုက်တာကြီးလုတ်ခိုင်းပါဖြစ်လေတချို့ရှိတယ်လေဟိုမှာကျွန်တော်ကြုံဘူးတယ်သားလုပ်တဲ့လူကမိန်းကလေးကိုသွားစားမိန်းကလေးကသူ့အသက်အများကြီးကြီးတယ်ဗျနောက်ဆုံးယူဖို့ကိစ္စဖြစ်လာတယ်ဖြစ်တဲ့အခါမှာမိန်းကလေးရှင်ဘက်ကတော့ယောက်ျားလေးရှင်ဘက်ကသဘောမတူဘူးဒါယုံကြည်သူချင်းချင်းပဲနော်သားလုပ်တဲ့လူကိုအမျိုးမျိုးဟိုလူမြင်ကွင်းကပြောင်းအောင်လုပ်တာဘယ်မှာဆိုတော့ကျွန်တော်ခံထားတာကတော့မှန်တယ်အသက်ဘလောက်ပဲกว่าကိုကသူများသားပြိုသမီးပြိုကိုထိခိုက်နစ်နာအောင်လုပ်ဘူးရင်ကိုအဖွားအရွယ်ဖြစ်ရင်လည်းတာဝန်ယူရရမယ်ဗျာကောင်းမရှောင်ပါဘူးအသက်ကိုပန်းပြပြီအစကတည်းကတာဝန်မယူနိုင်ရင်ဘာမလုပ်တာကောင်းလဲသွားပြီးမပတ်သက်နဲ့ပေါ့အစကတည်းကဟိုအချို့ရှိတယ်လေဖိတ်စာတော်မငွေရဲဘာလို့မငွေလဲအသက်ကဒိုးသားအမေနဲ့နင်လားအချို့လည်းရှိတယ်ဒိုးသားအသက်ကဒိုးသမီးအဖေအသက်ထက်တစ်နှစ်ကြီးတယ်အဲ့တော့ငါတမက်လေးလိုပဲခေါ်အောင်မလားဘယ်လိုခေါ်အောင်အကိုပဲခေါ်အောင်မလားအမက်ကရောက်ကကြီးတဲ့တစ်နှစ်ကြီးနေတယ်ဆိုတော့ပြောချင်တာအဲ့ချိန်မှာမိဘဘာလုပ်အောင်လဲတာကြီးနင်မိမဘလောက်ပဲအသက်ကြီးကြီးနင်ကသူ့အသက်တာနာအောင်နေပြုမှုပြီးသွားပြီဆိုရင်တဘောကတော့မလုပ်တော့ဘူးကြိုက်ကြိုက်မကြိုက်ကြိုက်သူသားသမီးကိုတခုခုချွတ်ယွင်းအောင်ပြုမှုပြီးပြီဆိုရင်ဘာလုပ်ရမလဲတာဝန်ယူရဲတဲ့ကျန်းစာအရာဆိုရင်တရားတော်ကိုလည်းဖြစ်သွားပြီဆိုဘာလုပ်ရတော့မလဲတာဝန်ယူရမှာတချို့ကအဲ့ချိန်ကျမှဘာလုပ်လဲအသက်ကြီးပါတယ်ဟိုဟာဖြစ်ပါတယ်ဒီဟာဖြစ်ပါတယ်အဲ့ဒါဆိုသွားပြီအဲ့ဒါပြောတချို့ကလည်းဘာလုပ်လဲအဲ့ချိန်ကျရင်နမ်ခါလာနမ်ခါစီနှုတ်ပတ်တော်အဲ့ချိန်မှာကျွန်တော်မြင်တယ်မိဘတွေကိုလည်းနှုတ်ပတ်တော်တွေပဲမမြင်တော့ဘူးနော်ဇာတိနဲ့မလုပ်လဲအမှန်တမ်းပြောရတာမဖြစ်လဲတခေါက်ကျွန်တော်တို့အားလုံးကကျွန်တော်တဲတဲ့ဆရာပြောတဲ့စကားလွန်ခဲ့တဲ့9နှစ်လောက်ဖြစ်မလားမသိဘူးကျွန်တော်ဒီမှာသိပြောလို့တော့မကောင်းဒါပေမဲ့ကျွန်တော်နည်းနည်းလေးတူတူတိတ်တိတ်နဲ့ကျွန်တော်ပြောမယ်အမျိုးသမီး2ယောက်သူတို့ကအဲ့ဒီဘယ်လိုခေါ်မလဲလက်နက်ကင်အဖွဲ့အစည်းတစ်ခုကအမျိုးသားတွေရဲ့မိန်းမတွေပေါ့သူတို့ကလက်နက်ကင်အဖွဲ့အစည်းတစ်ခုကအမျိုးသားတွေရဲ့အာရမပြုချင်ခြင်းပါဖြစ်တယ်ခံရရတယ်2ယောက်လုံးက80နောက်စင်ကိုဝင်ရတယ်နော်ဒီလားကြည့်ကိုယောက်ျားရဲ့ရန်သူနဲ့ရတယ်ဗါလဲကိုဝင်အဲ့နဲ့သင်းဥဆရာစီပြေးလာကြတယ်ဘယ်လိုလုပ်မလဲကျမတို့ယောက်ျားတွေကတော့နင်တို့တော့ငါတို့ပြန်ပေါင်းမယ်ဒါပေမဲ့အဲ့ကလေးတော့မလုပ်နဲ့တတ်မှာတင်းဆရာတော့တင်းဆရာဆိုတဲ့အတိုင်းတော့လုပ်တယ်အဲ့ကလေးကိုဟိုနေလောကထဲမှာနောက်ဆုံးတော့ဘယ်လိုတော့ဖြစ်ကုန်လဲဆိုတော့တင်းဆရာကသူတို့ကိုဖွက်ထားပြီးတော့မှအဲ့ဒီသူနာပြုတွေပါနေတယ်ကျမကြီးဝန်ဆောင်မှုပေးရတာပေါ့နော်နောက်ဆုံးတော့ဘယ်လောက်တော့ဖြစ်သွားလဲဆိုရင်တင်းဆရာတတ်မယ်လို့တော့ဖြစ်ကုန်တာကျွန်တော်တင်းဆရာအဲ့မျိုးကလေးကိုရှင်းလင်းမဲ့ကိစ္စမှာကာစီမလုပ်လဲဖြစ်ကုန်လားအဲ့တင်းဆရာဒီနိုင်ငံရောက်လာရင်လည်းအဲ့မိတ္တာလာတစ်ခုမှပြောရင်းနဲ့အဲ့ပြဿနာကိုခင်ဗျားတို့သာဆိုရင်ဘယ်လိုဖြေရှင်းမလဲပေါ့အဲ့အားလုံးကဆရာတော့သူကပြောလိုက်တယ်ဒီ
မွတ်စလင်နိုင်ငံမှာအာဖရိကတိုက်မှာဖြစ်ခဲ့တာအာဖရိကတိုက်မှာအဲ့တိုင်းပဲခရိယန်အမျိုးသမီးတစ်ယောက်ကိုလာမသိတော့ဒီတခြားဘာကပြစ်မှားလိုက်ကိုဝင်ရသွားတယ်အားလုံးဖျက်ချခိုင်းနေတော့အဲ့ကလေးတပ်ပြလိုက်အမျိုးရုပ်ပေါ့ဒါသူကမွေးတယ်ဗျအဲ့ကလေးသားလေးကိုမွေးတယ်ပြုစုပြုထောင်တယ်အဲ့သားလေးတော့ဆုံးအဲ့ဒီခရိယန်တွေကိုပြစ်မှားစော်ကားတယ်အဲ့ဒီဒေသမှာအများစုဖြစ်တဲ့ဘာသာတွေမှာသာသနာပြုတယ်သာသနာပြုဆရာကြီးတယောက်ပါဖြစ်လဲညဖြစ်သွားတာဘုရားသခင်ကတောင်းလာမတုံးလားခုနကကျွန်တော်ပြောလေလူကကိုယ်ဇာတိပဂတိကိုရှေ့တန်းတင်မယ်ဆိုရင်ဝิญဉ်ရခေါင်းဆောင်ပြောတဲ့စကားလည်းပါဖြစ်တယ်အရှိမကာစီလာမလုပ်နဲ့မှာကျွန်တော်ဘုံလုံးမလုပ်နဲ့ရှင်းလိုက်ပါမရတော့အချိန်တိုင်းမရတော့ဘူးအချိန်တိုင်းသပင်းတွေပါကုန်ထောင်ကုန်ပြီတော့မရတော့ဘူးအချိန်တိုင်းဘလို့မှဝิญဉ်ရေးရလဲစေးမတိုးတော့ဘူးဗျအချိန်ကြလို့ရှိရင်နောက်ဆုံးကျွန်တော်ကြားတော့တယောက်ကတော့ဒီနောက်အမျိုးသမီးတယောက်ကတော့တည်သွားတယ်လို့ကြားလိုက်တာတည်တယ်တော့သူ့ကိုသက်တည်တယ်လားပါလားမသိအဲ့ဒါကျွန်တော်လည်းအရင်စိတ်ဝင်စားလို့အဲ့ဒီအကြောင်းသက်တည်လာခံတဲ့အချိန်မှာအဲ့ဒီဖြစ်စဉ်ကဟိုကလေးတွေမမွေးသေးဘူးဗျလမ်းကူလက်မှာပဲရှိသေးတယ်ဟိုဝိညာဉ်ကခေါင်းဆောင်တယောက်အနေနဲ့သူဆုံးဖြတ်တာပါခဲ့တယ်တက်ချပါလို့အချမ်းပေးရတယ်မဟုတ်ဝေးပါဆိုရင်လည်းဘွားလူရပါလို့လေခင်ဗျားကိုရှင်းမယ်နော်အရှိမကာစီကသူကလိုက်ဖွက်ထားတာဟုတ်ခင်ဗျားလိုက်ဖွက်ထားတာသူကလုံချုံအောင်တိုက်ထားတာအဲ့ဒါကိုတော့ချိမှကြောက်လို့နောက်ဆုံးတော့တယောက်တော့အဆင်ပြေတယ်လို့ကြားတယ်ဗျတယောက်ကတော့လူလောကမှာတယောက်ကတော့ကျွန်တော်ဆက်အမေကိုယ်တိုင်အဲ့လိုဖြစ်သွားတော့ကလေးလေးဆုံးသွားမယ်နဲ့တူကြောက်ဖြစ်တာဟုတ်သူတို့အမျိုးသမီးတွေစိတ်တော်မှာကြောင်ထောက်ထားဖြစ်နေတော့ဖိအားပတ်ဝန်းကျင်ဖိအားပေးလိုက်သူတို့ကတတ်မယ်ဖြစ်သွားပြန်အောင်တင်ဦးဆရာတော့ကတော့ဒီဆောက်လိုက်ပါလေမွေးမယ်ဖြစ်သူတို့ခင်ဗျားလေးမလွယ်ဘူးနော်ဒါအဲ့ချိန်မှာကျွန်တော်ပြောချင်တာယုံကြည်သူဖြစ်နေကြတာနှုတ်ပတ်တော်ကမလုပ်နိုင်တော့ဘူးမဝင်ကတော့ဘူးအဲ့ချိန်မှာတကယ်တော့မှန်ပါတယ်ဘလို့နီးနေပဲရလာတဲ့သားသမီးဖြစ်ပါစေလူဖြစ်တော့ကြောင့်လောကထဲကိုမလုပ်အောင်ဟုတ်တယ်လူဖြစ်ခွင့်ပေးရမယ်ဝေလာဆိုချင်းတာကြောက်လားဟုတ်တယ်လူဖြစ်ခွင့်ပေးပါလားဟုတ်တယ်ဟိုကိုဝင်ဖြစ်ချတာနဲ့ပတ်သက်ပြီးစက်ထားရတဲ့ချင်းလေဒါပေမဲ့အဲ့ဒါတော့အခုထုတ်ခွင့်မပေးလို့ကြားအဲ့တချင်းကဟိုဘိုက်ထဲမှာရှိတဲ့ပရိသေသားလောက်တွေကသူခံစားချက်ကိုတင်ပြတော့မလုပ်ပါနဲ့လေမတတ်လိုက်ပါနဲ့ပေါ့ဗျာလောကထဲမှာဘာဖြစ်ချင်လဲဟိုပရိသေသားလောက်တေးလေးရဲ့ခံစားချက်ကိုတော့တချင်းဆက်ထားတာဒါပေမဲ့အဲ့ဒါကိုအမေလေးပါပါတော့သူတို့မကြိုက်ဘူးလေဗျာစဉ်းစားအဖွဲ့ကအဲ့တချင်းကိုဟိုဘယ်လိုကောင်းလဲဟို clear မဖြစ်ဘူးဆိုတော့မှဟိုကဆိုတော့ online မှာတော့တင်ထားနေတယ်ဗျာအခွေထုတ်ပဲမသိဘူးဒါကြောင့်ကျွန်တော်လည်းဒီနေ့စဉ်းစားမယ်နော်အဲ့လိုကိုဝင်ဖြတ်ချတဲ့ကိစ္စမျိုးတွေအဲ့ကျွန်တော်ပြောတဲ့ဟာတွေလေဟိုအတူနေပြီးမှမိဘကတကယ်ဘောင်းငယ်လို့ပြောတဲ့မိဘတွေကိုယ်တိုင်ပဲလေတခါကြာရင်ဘာဖြစ်သွားလဲကိုသားကိုတာဝန်ပေးမိခိုင်းတော့ဘာလုပ်ကြလဲဟိုအသိတော်တော်မှစန့်ကျင်မဲ့အနေထားအသိတော်ကထွက်ဆိုလဲဘာလုပ်မလဲထွက်မယ်ဆိုတော့ဟာလူတွေကကျွန်တော်ရှင်းနေတေးချတယ်နှုတ်ကတော်ရဲ့အခွင့်အာဏာဘာမလုပ်တော့တာလဲမူခံတာနှုတ်ကတော်နဲ့မညီတဲ့မိဘတွေရဲ့အခွင့်အာဏာဝန်ခံတယ်ဆိုတာအခွင့်အာဏာကိုလွဲမားဆိုတာဘာလုပ်တာလဲအားကြောက်စရာရမ်းကောင်းတယ်နော်အားကြောင့်အခွင့်အာဏာရှိတဲ့လူတွေကကိုအခွင့်အာဏာသုံးမယ်လို့ကြံစီတဲ့အချိန်ထဲမှာငါအခွင့်အာဏာပြီဖခင်ရဲ့အခွင့်အာဏာကလာတဲ့ခါလားငါတီထွင်တဲ့ငါရဲ့အခွင့်အာဏာလားတီထွင်ဖန်တီးတဲ့ဟာကိုသူများအသက်တာမကောင်းကြည့်နေတာဖြစ်ဘူးဒီနေ့စဉ်းစားပါဒီမှာကျွန်တော်မိသားစု၄ယောက်ပြောသွားတယ်၄ယောက်လုံးကအသက်ကယ်တဲ့ထက်ဘာဖြစ်သွားလဲတက်ရှုံးတယ်တက်ရှုံးတာဒါဆိုသူတို့မိသားစုကကွဲပြားတဲ့မိသားစုဘယုံသုံးကားဖြစ်တဲ့မိသားစုတကယ်ပဲအသက်တာမှာနှစ်သက်ွယ်မကောင်းတဲ့မိသားစုဖြစ်ခဲ့ဘာလို့လဲသူတို့မိသားစုမှာသူတို့ရဲ့နှလုံးသားယာစားပလင်မှာဖခင်သခင်အရှင်သခင်ဖြစ်ခဲ့ဒီဘာပညာရှင်ကဘယ်လိုပြောလဲဆိုဣဇက်ဒီအဖေအာဗြဟံကကြတော့ယုံကြည်ခြင်းကိုကတ်တာပုတ်နေရမှာကိုယ်တိုင်ကျင်လည်ကျက်စားခဲ့တယ်ဣဇက်ကတော့ယုံကြည်ခြင်းကကံပုတ်တော့ passive အဖေပေးတဲ့ကောင်းကြီးကိုယူလိုက်တာပဲသူ့ဘဝမှာဘာမှရုန်းကန်လုပ်ချတာမရှိရဲ့အာဗြဟံကျတော့အများကြီးညင်ဒိတ်ချီညင်တဲ့ယုံကြည်ခြင်းနဲ့ပတ်သက်တဲ့လေ့ကျင့်ခန်းတွေအာဗြဟံကအများကြီးကဘာလို့စနစ်ကလေးကကျင့်လာလိုက်တာဒါအာဗြဟံရဲ့ယုံကြည်ခြင်းကြွက်သားတွေကကျင့်လက်တယ်ဗျာဣဇက်ကတော့ပျော့ပြဲပြဲပဲသူကဘာလို့လဲအဖေသားနဲ့အိမ်မနေအချိန်တန်တော့အဖေဒီခန်းလေးတက်ကြည့်တော့ကောင်းကြီးတခါလေအဲ့ကောင်းကြီးတွေကသူဘာအဖိုးခါမှလဲအဖေကရဘူးဘုရင်ကြီးကဆိုင်ပိုင်တက်လမ်းမှုလည်းဘာမှမရှိဘူးအဖေလက်ကလေးဖြန့်ပြီးအဖေထည့်ပြီးတဲ့ကောင်းကြီးကိုကင်လိုက်ရုံပဲအဲ့ဒါကြောင့်ဣဇက်ဒီခန္ဓာမျက်စိမှုန်တဲ့ခါမှာဝิญဉ်မျက်စိပါမှုန်တယ်ဗျာသူ့သားယာကုပ်ကြတော့ဘဝမှာအမျိုးမျိုးသွားလာခြင်းလေလက်ချီမြင့်တဲ့သွားလာတဲ့ခါမှာယာကုပ်ဒီခန္ဓာမျက်စိကန်းတော့လေဝิญဉ်မျက်စိမြင်ကောင်းကြီးပေးတဲ့ခါမှာအေဖရိမ်နဲ့မနာရှီကိုကောင်းကြီးပေးဖို့ဖြစ်တဲ့ခါမှာအဖေရဲ့ညာလက်မှာသားအကြီးမနာရှီကိုထားပြီးအ
ဖေလက်မှာတားငယ်အေဖရင်ကိုထားပြီးမယ်အဖေကစွတ်တောင်းခါနီးမှာလက်ကိုလိမ်မာစွာပဲ့တင်တယ်လို့ပြောတာအငယ်ကောင်ရဲ့ခေါင်းပေါ်မှာညာလက်ကိုတင်ပြီးအကြီးကောင်ရဲ့ခေါင်းပေါ်မှာဘယ်လက်ကိုတင်အမှယောသကအဖေမားနေပြီငါသိတယ်ငါသားငါသိတယ်ခန္ဓာမျက်စိတာမဟုတ်လားဝิญဉ်မျက်စိပါပဲဝิญဉ်မျက်စိကောင်းကောင်းမြင်တယ်ဒါကျွန်တော်တို့လည်းအသက်ကြီးလာတဲ့အခါမှာရုပ်ပိုင်းဆိုင်ရာမှာချို့တဲ့မှုတွေရှိလာပြီမဲ့ဝิญဉ်ပိုင်းဆိုင်ရာမှာပို့ပြီးတွက်လက်ချက်ချတဲ့သူဘာလို့လဲချက်ဖို့လို့လေအသက်ကြီးလာလေဘုရားရဲ့အလိလာကိုသဘောပေါက်လာလေအသက်ကြီးလာလေဘုရားရဲ့နှလုံးသားတက်တဲ့လူဖြစ်လာအဖြစ်ဖို့လို့အချို့ကအသက်ကြီးလာလေဘုရားနဲ့မဖြစ်လေဝေးလေတက်လာလေအချိန်ကိုစီးလေဒါကြောင့်ဒီ၄ယောက်ကိုကျွန်တော်နှိကုံချုပ်မယ်ဆိုရင်ယာကုပ်ရဲ့မိသားစုကြည့်တဲ့အခါမှာ၄ယောက်ကစိတ်တိုင်းကြကိုလမ်းတို့အတီးတီးပါလို့ကြတယ်အဲ့ကြတယ်သူကာလို့ဒီတိုးကဲ့သို့လမ်းလို့ကိုလမ်းတို့အတီးတီးသူကာလကဣတိလာအမျိုးနဲ့ရှင်းပြီးမရှိလူတိုင်းမိမိစိတ်လို့ရှိသည့်တိုင်းအဖေကတစ်မျိုးအမေကတစ်မျိုးတားကြီးကတစ်မျိုးတားငယ်ကတစ်မျိုးအဲကြောင့်ယာကုပ်မိသားစုဓမ္မပညာရှင်တွေကကိုယ်ဝဲတဲ့မိသားစုဘယုံသုံးသားဖြစ်တဲ့မိသားစုကမောက်ကမဒီကျွန်တော်တို့လည်းဒီနေ့ခရိယန်အင်တော်နှစ်ချင်းတွေမှာလောက်တတ်တယ်လေခရိယန်အင်တော်ရဲ့ရတတတပတ်အဲ့အကျဉ်းတိုင်းစဉ်းစားဖို့လိုတယ်ငါတို့မိသားစုပေါ့အဖေပါတီအမေပါတီကွဲတဲ့မိသားစုမိဘကသားသမီးကိုတုံတယ်နဲ့ကမှနှုတ်ကတော့လည်းမကြီးတာကြီးတုံတယ်နော်နှုတ်ကတော့မကြီးတဲ့နော်ချလိုက်နေနိုင်လာလို့ရှိရင်ငါရုံခန့်လိုက်လဲလိုက်မယ်ရဲစခန်းလိုက်လဲလိုက်မယ်နေရှုံးလာလို့ကတော့သေဖို့သာပြင်တာနေဘာတုံတယ်နဲ့ကျွန်တော်ကြားဘူးလေနော်နိုင်တာပဲလုပ်ချင်တယ်နော်ဘာကြောက်ပဲနိုင်တာပဲလုပ်ချင်တယ်မိပါလေဒါတော့ဘယ်လိုတုံတယ်မှာပါသူများကိုသိခံရမယ်အရှုံးပြရဒါအရင်အနိုင်ကျင့်လို့မခံနိုင်ဆရာမကိုပြောပြအဲ့လိုပြောအောင်တချို့ကမဟုတ်ဘာလို့လဲအရင်ဆော့ခိုင်းလိုက်တယ်မင်းလို့ရင်မင်းကလက်ဆက်ထွက်တဲ့လူဖြစ်ရမယ်မင်းသူတစ်ချက်ထိုးပြီးမှမင်းတစ်ချက်ကန်ထိုးတာမဖြစ်အောင်မင်းကသူ့ကိုလက်သီးအရင်ကျွေးတဲ့လူဖြစ်ရမယ်ပြောအဲ့လိုတော့တယ်ဒါတော့ဒါခရိယာမိဘတွေဘာလို့သိဘူးလဲဘာလို့သိဘူးမိဘတွေအားတချို့ကအဲ့လိုကလေးကိုပြောက်တယ်ပြောက်တော့ကလေးတွေကစိတ်ချမှုတော့ရှိတယ်နှုတ်ကတော်မှာစိတ်ချတာမဟုတ်နဲ့ကိုပဲဖြစ်လဲစိတ်ချတကယ်တော့ကျွန်တော်တို့ကသားသမီးတွေရဲ့စိတ်ချမှုတိဆောက်တဲ့အခါမှာ self confidence လို့ခေါ်တယ်ကိုစိတ်ချမှုနဲ့ God confidence ကိုတိဆောက်ဖို့လိုတယ်အာမင်အခုကလေးတွေကအခါကျရင်မဖြစ်သွားတယ်ကိုစိတ်အရန်ပစ္စည်းလဲဆွဲချတာပဲပလင်းလဲခွဲတာပဲအရန်ဘာလို့လဲစက်တန်လဲကန်လိုက်တာယေရှုလဲဖွင့်လိုက်တာပဲအရန်ကိုစိတ်ချတယ်ဗျတကယ်တော့ဘာလို့ကောင်းလဲဖခင်ကိုစိတ်ချပြီးကိုလုံးကိုးစားတဲ့အသက်တာဖြစ်ဖို့အခုနောက်ပိုင်းကလေးတွေကြည့်ပါတယ်ဘာအရန်သွန်တယ်လေကိုချစ်တော့ကိုရက်တည်နိုင်အောင်တကယ်တော့ကျွန်တော်တို့ကကိုချစ်တော့ကိုရက်တည်တယ်ဆိုတာတဲ့ဖခင်ရဲ့ဂတိတော်နှုတ်ကပတ်တော်တွေပေါ်မှာရက်တည်တောင်းတာမျိုးဘာလို့လဲလူအနေနဲ့စဉ်းစားရင်တော့အရန်ပြောညံ့တရားအောင်ရှိတယ်ဗျဒါပေမဲ့ဒါကတကယ်တည်ကြည်လေးနဲ့တဲ့အရာဆိုတာသိပြီးတော့မှသွားလာဖို့ကျွန်တော်တက်တော့ရချင်ပါတယ်ခဏလေးနားရအောင်အာမင်နားပြီးတော့အချင်းတစ်ပုတ်လောက်နှစ်ပုတ်လောက်ဆိုပြီးကျွန်တော်ဒုတိယခေါင်းစဉ်ကအစပြောက်သူနဲ့အစပြုတ်သူဆိုပြီးတော့မှကပောင်း28ကိုကျွန်တော်ဆက်ပြီးလေ့လာဖို့ဖြစ်ပါလိမ့်မယ်